的顾念，我都完成的业，在哪里如果离不了老人家家的家的把握呢？哦，这地啊，你就要表给他了。那地啊里也，那去哪里啊？你家都看见了，肯定就是叫我，就是表给他旁边。那旁边都来了谁呢？就是胡大爷的那么好的，胡大爷的那么好的。不大地的那什么毛的，什么的啊？老家把地家地哪里乌呀？老家里好的地哪里呢？老家把地家地哪里啊？比你妈地的哪里偏？不大地的那个哦，不大地的哪里不呢？不大地的那呢？我的宝，老干把你家地的那屋快点讲，楼啊，住住呗，住户，你他妈比他妈地的那个倒嘛，如果表达的他也听哦，比他妈了，那没得啥来带，在那里我五九六来带他家，比五对差他妈，比他妈了，比他妈个啊，那路面的啊，哎，路面的喏。比如你查我的查的面查我的口边呢比如你查说你面的怎么怎么没过呢怎么没过哎呦说你面的怎么了为什么怎么样哎呦你说你这边会哎呦你没有离婚没听到比如地理的怎么比如怎么比如地理的怎么他们两个路面的路面的我看到怎么这样的路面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 的我们的路啊没没有多的人家的人多的啊没有留你们不要了不要再比不起来这个钱的呗啊那边啊这个哪没没有你们不要了好没有啊是不是你们不要多的你们不要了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 我啊这个哪有可怕你们不要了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 这样的话是啊如今天从业养的压力有这样的话不要让我弄如今天啊这样的不要啊这个不要让来从业没并不让来从业没你才拿来从业养的嘿这个不要让你并不让你在哪里啊这个股从他在的压力不从他在的压力是在不要你不要你的压力都比如说在看见了哦。从他那边你查那个对白发言哦。你都你要也这场银行的事。这个股也是一段马尾巴喏。就表达个超片。超片的表片没就表达了呗。超片的表片没就表达了呗。超片的你片没喏。哎，那我怎么了嘛？我呢？哎，怎么的？我有点操怎么的？我你不要了我啊，就是这个大路口嘛，喏。哎，你有点操怎么？我你不要来干嘛？不打牌的呀，不打你不要来洗的。哎，我们老家牌的呀，老家的你不要来洗的。老家的你不要来，我老老妹妹现在过来的，干嘛的？比你妈的嘛，对吧？要内马那边喏，这个叫做比特马的嘛，卡乌呀，老卡巴比达的马的呀哩，老卡巴比达的那里啊，比特马的卡乌，你给哪一些啊？你给哪一些啊？可是他你给六岁，那都被你给我呢？
ဒီကနိကာယမေတိမနိကာယသာယုဒ္ဓနိကာယအင်္ဂုတ္တရနိကာယအခုဒ္ဓနိကာယဆိုလို့ရှိတယ်ပေါ့နော်အဲဒီခုဒ္ဓကနိကာယဆိုတာတကယ်တော့ဘုရားဟောပေါ်ခဲ့တဲ့အတူသားတွေခုဒ္ဓကနိကာယလို့ခေါ်ရတာပေါ့ဗျာနော်အဲဒီအတူသားဖြစ်တဲ့ခုဒ္ဓနိကာယနဲ့ဗာကျမ်းဉာဏ်ဉာဏ်တော့ရေးလိုက်ကြတော့ဒီဆက်တကျမ်းတော်ရှိရဲ့ဗျာနော်အဲကျမ်းဉာဏ်ရေးကြအဲ့ဒီကျမ်းထဲမှာမမသာသာဖြစ်နေတဲ့အဲနောက်ဆုံးပြကျမ်းလေးကတော့ဝိလိဒ္ဓပညာဝတ္ထုကျမ်းပေါ့ဗျာဝိလိဒ္ဓပညာဝတ္ထုကျမ်းနောက်ဆုံးပြကျမ်းလေးပဲအဲ့ဒါဘယ်တော့ရေးတာလဲလို့ဆိုတဲ့အခါကျတော့သာသနာ900လောက်ကရေးတာတော့ဘောနော်သာသနာ900ဆိုတော့သုဒ္ဓတင်နေတာတော့ဒီပြီပြီအဒီရတင်ခါရတာကတော့ဘောနော်ဒါလို့ကတင်နေတာသာသနာ400မှာတင်တာဦးရနော်ပြီးတော့အဲ့သာသနာ900လောက်ထိရေးတဲ့ကျမ်းတော်မှာအဲနိကေ900ထဲမှာပါနေရသေးတယ်ဗျာနော်တကယ်တော့အဲ့ဒီဒီလိုထားတင်နေတာမတင်ခင်တော့ဒီတော့ကညနေအများကြီးရေးမှာပေါ့နော်အဲနေဒီသာပါဠိတော်ဗာပါဠိတော်ညာပါဠိတော်နဲ့ပေါ့ဗျာပါဠိတော်လို့ပဲနာမည်ထားတယ်ခေါ်တယ်နော်ပါပါဗျာအလိုလိုချင်တော့သင်္ခါရနာသင်္ခါရထဲမှာပါနေပြီဖြစ်တဲ့အတွက်ပါဠိတော်ပေါ့ဟောအဲ့လိုမျိုးတက်ထားဗျာနော်အဲ့ဒါဘယ်သူမြင်ပြတာတွေလဲလို့မေးရင်ဒါဝကတွေဒါဝကတွေရေးကြတာကိုဒါဝကတွေမြင်ပြတယ်ပြောတော့ပါဗျာနော်ဒါဝကတွေကသူတို့အတိတရားဖြစ်သွားတဲ့ဟာတွေကိုသူကနေပြီးတော့ရေးပြကြတာတွေကိုဒါဝကပါကြည့်တာသူပြောမှာပေါ့နော်အဲ့ဒါဝကတွေကလူလူရေးကြတာတော့တတိယသင်္ခါရမှာအဘိဓမ္မာကိုသာသနာတော်ဓမ္မာဖြစ်နေသင်္ခါရအတင်ခါရတယ်မပါပါနဲ့နော်အဲ့လိုဆိုတော့လေသာသနာတော်ရဲ့ဓမ္မာတော်ဖြစ်သွားတော့အဘိဓမ္မာနော်ဆိုတော့တသာသနာတော်ဘုရားလက်ခံတဲ့အဘိဓမ္မာဆိုတော့ဖြစ်သွားပြီဆိုရင်လည်းဒီလိုဘုရားဘာသာရဲ့ဉာဏ်ပြချက်တရားကြီးတော့ဖြစ်သွားပြီပေါ့နော်အဲ့ဒါကဘုရားပါဠိကလားဆိုတော့ဟုတ်နော်တကယ်တော့ကျုပ်တို့ကအဲ့ဒါကြီးကိုထောင်မှုတော့မကောင်းထောင်မှုမကောင်းလို့ဆိုတာဘာလို့ပြောရတာလဲလို့ပြောတော့တကယ်တော့ဘုရားကကျုပ်တို့ကိုညွန်ပြခဲ့တဲ့ဟာတွေကတော့ထောင်မှာထောင်မှာဆိုတာရက်ကျက်ထားပြီးထောင်မယ်လို့ဆိုတာပေါ့ပါဘူးဟောသူဘာတွေပြောခဲ့တာဖြစ်တယ်တို့အဲ့တိုင်းတော့လိုက်တာပါပဲတော်ဘယ်လိုပြောခဲ့တာဖြစ်တယ်တို့ကအဲ့ဒါကိုလိုက်တာပါပဲလို့မှာသာထားတာကိုဆောင်းနေပြောတော့ပါပဲဗျနော်အဲ့ဒါကိုအာဘုရားသူပုရိသေဝသံဃာနေကလေးမှာသူ့ကိုဆရာတရားနေမိတာပေါ့ရှင်ဘုရားများမရှိတော့တဲ့နောက်တွင်တော့ဒီလိုတော့ရှင်ဘုရားနေရမှာဘုသူ့ကိုထားပြီးတကလားဒါကြီးကရဘုရုံဘုရားလို့မြတ်စွာဘုရားမိတာပေါ့ဗျာဒါတော့သုဒ္ဓတာတော့ခြေခါရှင်ဘီကြီးကြီးနေကြတော့မယ်လို့ဆိုရှင်တေကြီးကလေးကသူ့ရဲ့အရာရာခံယူမဲ့သူကိုရှင်ဘီကြီးကမပြောခဲ့သေးဘူးသူတွေပေါ့ဗျာဒီနေ့ကတော့ထိုင်ဝသားနေရတယ်ပဲဖြစ်ဖြစ်လက်ပြောဘယ်ပေါ့အခုလို့ချစ်လို့ခါရတာပဲဖြစ်ဖြစ်ပေါ့ဗျာအဲလိုမျိုးလို့ဖြစ်တဲ့သူတွေအဓိကပြီးရင်တော့အဲသူ့ရဲ့တာဝန်ရှိတဲ့အမကြီးကနေပဲရှင်ဘီကိုမေးရတဲ့အရေးထားရှိတယ်ပြောတယ်ရှင်ဘီကြီးဘုသူရှင်မင်းကြီးနေရာမှာထားမလဲလို့ဆိုတာပေါ့ဗျာခုပြောတော့ပြောရတယ်ဒီနေ့ခင်မှာခြိုက်ပေါ့နော်အဲခြိုက်ပြီးကြီးကသူတည်တော့မယ်နော်သူငါပြောမကြနိုင်လည်းဖြစ်နေပြီသူရိုက်ရမထားနိုင်အဲရှင်မင်းကြီးကနော်အဲသူရိုက်ရမထားခဲ့ဘူးခုဘီရင်တယောက်ရှိတယ်ပေါ့နော်အဲအဲ့ဒီဘီရင်ကအဲ့ဒီညက်နေပြီးတော့အမွေပေးခဲ့လို့ရတာပေါ့ဟုတ်တော့အဲတဲ့ဘီညက်ဘာလို့မအမွေပေးနေတဲ့ကိုဒီလာတာညအဲ့ဒါကိုသူ့ရဲ့အမကြီးကြီးဖြစ်တဲ့နန္ဒရာအမကြီးကြီးပါကြီးတဲ့ကနေပြီးခဲ့တာဟာနောက်ကြပါအခုသူ့ရဲ့သားတော်တွေကခုပြေဖြစ်တဲ့သူကိုပြေဖြစ်နေခန့်ကြတာဗျာနော်တဲ့ဘီညက်သူသားကိုမကြိုက်ဘူးသူရဲ့အလေးထားလည်းမကျေနပ်ဘူးနော်အဲ့လိုဖြစ်တဲ့အတွက်သူသားကိုသိအရာတော်မသွင်းဘူးလို့ပြောကြသူပေါ့ဗျာနော်အဲသူရဲ့သမီးတော်လေးဖြစ်တယ်ဘယ်လိုလဲအဲဒီလိုသာမတော်တော်လေး
ြည်န်းတင်ပြီးတော့သွင်းသေးတယ်ဗျခြေညက်လေးဒါပေမဲ့ဒီကိတော့လည်းအမျိုးသမီးဖြစ်နေတော့ပြီးတော့ဒီကိတော့တဲ့လည်းပဲကြီးရဲ့အသားလည်းကြီးနေတယ်ခါတော့ဒီလမ်းမြင်တာမှမကြည့်ပါဘူးအဲ့ဒီတော့ဒီတော့လည်းပဲအရင်မခန့်နိုင်ဘူးပေါ့နော်အဲယုံခန့်ငယ်အဲ့ဒါကိုအဲသူကနေပြီးတော့မခန့်နိုင်ဘူးသူ့ရဲ့တန်တွဲကသူကနေပြီးတခါအဲသူသားကိုဘုရင်ဖြစ်နေတည်ညတာပေါ့နော်ကြီးကတော့အဲ့လိုမဟုတ်ဘူးဒါဘုရင်ငှက်နေပြီးတော့အဲဘုရုဟိုတာအားရမလို့ဘေးကအဲယူသေးကွာလို့ဆိုတာမျိုးလို့မကြီးကြီးကိုပြောခဲ့တယ်ဆိုရင်အဲ့ဒီမကြီးကအဲ့ဒီသူ့ကိုပဲဒီရင်ဖြစ်နေတိမြောက်ကြရတာပေါ့နော်အဲဒီလိုကျုပ်တို့ဘုရားပရိနိဗ္ဗာန်ဆံဃာကြီးတို့လည်းကျန်တာအဲ့ဒီတော့မေးယူရတော်မျိုးနဲ့မေးရတာပေါ့ရှင်ဘုရားမရှိတော့ရင်ရှင်ဘုရားနေရာမှာဘုသူ့ကိုလေးထားပြီးတယ်လားသူတို့ကအင်းအမတော်လို့မေးလိုက်တဲ့အခါကျတော့အဲ့ဒါဘုရားဖြေတယ်အတ္တတာမင်းတို့ကဒေသနာတွေကိုလည်းတရားတွေကိုလည်းပဲဒေသနာဖြစ်နေဟောခဲ့ပြီးသွားပြီပဲဝိနည်းတွေကိုလည်းပဲဒီလိုပြင်းချက်ဖြစ်နေပြင်းပြီးသွားပြီပဲအဲအဲ့လိုဖြစ်တော့အဲ့ဒီတရားတွေနဲ့အဲ့ဒီဝီနီးတွေဟာမင်းတို့ရဲ့ဖျားပေါ်လို့ငါမရှိတဲ့နောက်မှာဒါဖျားတန်ခါရဲ့ဖျားပေါ်လို့အဲ့လိုမျိုးပြောခင်တာဗျာနော်အဲ့လိုပြောမယ်ဆိုတော့မြတ်စွာဘုရားသူပြောခဲ့တဲ့ဓမ္မဒေသနာတွေကိုဒါဟုတ်နော်တရားဓမ္မဒေသနာတွေကိုဒါလေဘုရားမှတ်ပြီးတော့ဘုရားအမှတ်နဲ့ပြုတော့ကိုးကွယ်ပါပဲပေါ့လားတကယ်ဘုရားရှိတော့ဘုရားကိုးကွယ်တယ်ဆိုတော့လေဘုရားရဲ့အဲလူယုံကြည်ကိုကိုးကွယ်တာဖို့ရဘူးပြန်တော့ဘုရားရဲ့အရင်ချင်းကိုကိုးကွယ်မှာပေါ့လားအရင်ချင်းဆိုတာလေသူ့ရဲ့အပြောဆိုဘုရားချက်တွေကိုအရင်ချင်းမခေါ်တာလေလေအဲ့လိုဆိုတဲ့အခါကျတော့သူမရှိလေဒီအရင်ချင်းတွေကတော့ပြီးသွားတော့ပါပို့တာသူကသာတည်တာဦးရတော့အဲ့တော့အဲ့ဒါမင်းတို့ရဲ့ကိုယ်ရပဲပေါ့ဒီလိုရဲ့တရားပဲပေါ့တော့မမေတ္တိနာသတ္ထအဲတော့အဲ့ဒီဓမ္မနဲ့ဝိညာဉ်တွေဟာဟောမင်းတို့ရဲ့မမေတ္တိနာငါမရှိတဲ့နောက်မှာသတ္ထတရားပဲပေါ့အဲ့လိုမျိုးကိုမြတ်စွာဘုရားပြောခင်အားဗျာတော့အဲ့လိုဆိုတော့ကျွတ်တော့ဘုရားရဲ့ဓမ္မဒေသနာတွေကိုဒါလေကျွတ်တော့နေပြီလားကိုယ်ရမှာပို့လာဗျာတော့တော်ကဗာတိညာဖြစ်တာကတော့အဲဘုရားရဲ့ဒေသနာတွေနောက်လိုက်တာဖြစ်တဲ့အတွက်တော့နည်းနည်းတော့ဒါလေးတော့ထားရတာပေါ့ဗျာတကယ်တမ်းကိုဥပရတဲ့အနေထားပြီးတော့မဟုတ်ရဘူးလို့ပြောရမှာပေါ့နော်ဒါပေမဲ့လို့လေတောင်ကဗာတိညာတွေကပို့ပြီးတော့ဖြစ်သားလာတဲ့အခါကျတော့သူတို့ကတော့ရှေ့ရောက်လာတာဥပရနော်အဲအိန္ဒိယရဲ့အလွန်အာနာရှိတဲ့အာနာထက်တဲ့ဒီညနေပြီးတော့ဗာဒသာကတော့ရည်တရားဖြစ်နေကိုအာယုဘတက်နေတွင်းထားတယ်ဆိုကြတော့သူကဒီပြောကြေးမကြအောင်အဲ့ဒါကြီးကိုစောက်ချောက်တာဟိုရတော့အဲစောက်ချောက်တဲ့အခါကျတော့အဲ့လောက်ဒီအာနာကြီးတဲ့သူကစောက်ချောက်တဲ့အခါကျတော့ဘလူးဘမငင်းဘူးဟိုရတော့နောက်နေ့ကလေးတရားလောက်နေရာလောက်ရှိတဲ့အခါကျတော့အဲတရားနေရာဆိုတဲ့နေ့တရားလည်းနေတော့ပူရတော့အဲ့ဒီဒီနေ့မှာအဲသာဘိခိကလည်းရောက်လာပြီသာဘိခိရောက်လာတော့သာဝတိရေးကြပြီဟုတ်နော်သာဝတိရေးကြတဲ့အခါကျတော့အဲ့ဒီတတိယဒေသနာကသာဝကဗာတိတာဖြစ်တဲ့အဘိဓမ္မဒေသနာရဲ့လွန်မှုချက်နဲ့သရုတိမြင်တယ်လို့ရေးကြတော့မှာပေါ့ဗျာနော်ဟောဒါဆိုရင်တော့ဗုဒ္ဓဗာတိတာဆရာကြီးချင်းလာတယ်ဟာမဟုတ်ဘူးလို့တော့ပြောတော့မလို့ဖြစ်ပါဗျာအဲ့ဒီနောက်ကျတော့ဒါက800လောက်ရောက်သွားပြီဆိုရပါတော့နော်အဲ့လောက်ရောက်တာသွားတဲ့အခါကျတော့ဒီကောင်ကအထက်ကထာကြီးကြီးကြတာပေါ့ဗျာဒါနောက်သုံးပေးအထက်ကထာကြီးပါပဲအဲ့ဒီအထက်ကထာကြီးရဲ့ရှိရလဲအထက်ကထာကြီးရှိသေးတယ်ဗျာနော်ဥမာလို့ဘာဘာအထက်ကထာညာအထက်ကထာနဲ့အဲ့ဒီအထက်ကထာတဲ့ကျော်လွန်နဲ့ပြည့်မြတ်တဲ့ဒါလည်းအထက်ကထာတစ်ခုရေးလိုက်တာပေါ့ဗျာအဲ့ရေးတဲ့သူကတော့ရှင်မဟာဘုဒ္ဓဘောဓ။အဲ့ရှင်မဟာဘုဒ္ဓဘောဓရဲ့ဒေသနာကလည်းပဲဝိဓမ္မဒေသနာတွေကပဲဒါလွန်မှုပြီးရေးတာဆိုတော့ကျောင်းဒီဆိုအထက်ကထာအထက်ကထာဆိုတာဘုရားရဲ့စကားတွေကိုနည်းပြတာ။အဖုရားရဲ့စကားတွေကိုနည်းပြတာဆိုတာမားတော့လွဲတော့လွဲချော်ပါလေဗျာ။ဒီပြတာရပါဗျာ။
လွဲချော်တယ်ဆိုတာအကျုပ်ကတရားနဲ့လွဲချော်တာကိုပြောနေရင်မလီကူတိကတရားနဲ့မတူဘူးလွဲချော်တယ်လို့ပြောတာပါအဲ့လိုပြောချင်းတရားရှိပါတယ်ဗျာတော့အဲ့လိုပေါ်ဝဲနဲ့ဧဝံမေသူတံလို့ဆိုတဲ့ကောင်းပါဗျာနော်ဧဝံမေသူတံဆိုတဲ့အားကိုအာဧဝံကတော့ဒီလိုလို့ပြောတာပါပဲနော်အာမေနာရဲ့ပေါ့နော်အာသူတန်ကြားလိုက်ဘူးရဟာလေးကိုပေါ့ဗျာအဲဘုရားစီကနေကြားလိုက်ဘူးရဟာလေးဆိုတော့ဥပ္ပေသူတန်ဆက်စကားလေးကိုပါလုပ်လိုက်လဲတော့ဘကဝတော့အဲ့ဒါဘုရားရဲ့သမှုခါမျက်မှောက်တော်မှာဟုတ်နော်ဘုရားရဲ့မျက်မှောက်ကနေပြီးတော့ဟုတ်တော့ဘုရားရဲ့ရှေ့ကနေပြီးတော့ပြောခဲ့တာကိုလူကြားခဲ့တာပါလို့ဆိုတော့ဣမယာဆိုတာအာနန္ဒပေါ့နော်မိမယာအာနန္ဒအကျုံတော့အာနန္ဒအားတဲ့ဘဂဝတော်မြတ်စွာဘုရားရဲ့သမှုခါမြင်တော့မှာအဲသမှုခါမြင်တော့မှာဧဝံဤအခုတပည့်တော်ပြောပြတဲ့အတိုင်းသူတန်ကြားလဲရဘူးပါလေဒါပေါ့ဥပလက်တိတာမှတ်လဲရဘူးပါလေဒါပေါ့ဥပဒါရိတာထောင်ထားခဲ့ရဘူးပါလေဗျာလို့သူတကိုဘုရားဖြင့်သွားနေပြီးတော့သူတန်ဥပလက္ခိတံဥပသာရိတံနဲ့တောင်သူကနေပြီးတော့အဲ့ဒီပြီးသွားတယ်ပေါ့နော်အဲ့လိုလုပ်တာကိုအထက်ကပြောပါတော့တကယ်တော့အဲ့ဒီတုဒ္ဓဟိုတော့ဖြင့်ဥပလက္ခိတံမှတ်ရဘူးပါလေဥပသာရိတံဆောင်ရဘူးပါလေလို့အဲ့လိုညတ်တိပဲဖွင့်တာတော့သူမပြောလို့ပါဘူးညာနော်သူမပြောလို့ပဲဘာပြောသလဲလို့ဆိုတော့အဲမေပယာအာနန္ဒဘုရားတပည့်တော်အာနန္ဒဟာဘုရားတော်သာမိတယ်ဘုရားတော်မြတ်စွာဘုရားရဲ့သမှုခါမျက်မှောက်မှာဘုရားပြင်မှောက်မှာကိုသူနာခဲ့ရပြီဟုတ်နော်သူအဲ့လိုမျိုးလို့ဖွင့်နေတာနော်တကယ်တော့ရှင်အနန္ဒဆိုတာဟာအဘုရားဘုရားဖြစ်ပြီးတဲ့နောက်တဝါတဝါလုံးဝရောက်ရတဲ့အချိန်မှာသူကဘုန်းကြီးဘောင်ရောက်တာပါဗျာနော်ပြီးတော့လေသူပဲဘုရားရဲ့အတွင်မှုဖြစ်တဲ့အနိကအာဒီဝါဒိကလုပ်နေတာမဟုတ်ပါဘူးဗျာနော်တခြားတခြားဘုရားရဲ့အာဒီဝါဒိကလုပ်တဲ့ပုဂ္ဂိုလ်များရှိဟုတ်နော်အဲအဲ့ဒီပုဂ္ဂိုလ်တွေကပြုတ်ပြုတ်သွားတာဒီလိုဒီလိုသွားတာဒီလိုလက်လျှော့လက်လျှော့သွားကြတာဒီလိုပေါ့ဗျာနော်အဲ့ဒီခါမှမှနောက်ဆုံးပြေရှင်းရတာအနေပြောလူတို့ကိုမြတ်စွာဘုရားခန့်တာပေါ့နော်အမေရသာဒါရဲ့အနိကနေနေတဲ့လူတယောက်ဖြစ်နေမေကိုခန့်နေတယ်။ဒီလက်ခံပါလားလို့ပြောတာ။ယန္တနာလည်းသူလက်ခံပါတယ်။သူလက်ခံလိုက်တာပေါ့ဗျာ။အဲ့တော့သူ့အရင်ကလည်းပဲအတေဝါဒိကရှိတယ်ဗျ။အဲဘက်တော်ဖျားရဲ့ကိစ္စကြီးငယ်တွေကိုကူညီညာဆောင်ရွက်ပေးတယ်သူပေါ့ဗျာ။ဥပမာဘက်တော်ဖျားကြီးကိုတခြားယဟန်နေလာတယ်၊တခြားသာမင်းနေလာတယ်၊တခြားတက္ကရာကမတွေလာတယ်ဆိုရင်ဘက်တော်ဖျားကြီးကိုတက်ရဲသွားပြီးတော့ကူလိုက်တာမျိုးမဟုတ်ပဲနဲ့ရသော်ဘုရားရဲ့အနီးနေဖြစ်တဲ့တပည့်ကိုခွင့်တော်ရတာပေါ့နော်အဲ့လိုပဲတပည့်တော်ကဘုရားပူဇော်ပါတယ်ပေါ့နော်ဘုရားမြတ်စွာဘုရားကြီးသွားပြောရတာပေါ့နော်ရသော်ဘုရားဘယ်ရတကလာပါလဲဘယ်မျိုးကလာတာလို့ပြောပါတယ်ပေါ့ဘုရားယဟန်လာပါတယ်ဘယ်တော်ရရယဟန်လို့သူပြောပါတယ်ပေါ့နော်ဘုရားမြတ်စွာဘုရားဒီအဲ့လိုပြင်လွှတ်လိုက်ကွာလို့ပြင်တော့လေမြတ်စွာဘုရားလက်ခံပြီးတော့တွေ့တာပေါ့ဗျာနော်အဲ့လိုမျိုးလို့တာဝန်ယူခဲ့သူဒီနေ့တပည့်အန်ဒီဝါဒိကကတို့ပြောရတာတော့အဲ့တော့အဲ့ဒီအန်ဒီဝါဒိကလောက်တာကအဲသူလည်းပဲပြောမှဆိုရင်တော့နောက်ပိုင်းကျမှလောက်ပါတာပါဗျာနော်အဲ့တော့အစပိုင်းတုန်းကဟောခဲ့တဲ့တပည့်ဆက်ကဘုဒ္ဓနာသုတ်တို့နတ္တလက္ခဏာသုတ်တို့ဆိုတဲ့အားတွေပေါ့ဗျာနော်အဲ့ဓာတွေဟောတဲ့ချိန်တုန်းကသူကဘုန်းကြီးတို့ဖြစ်နေပဲနဲ့ဥစ္စာယူရနော်ဘယ်လိုလုပ်ပြီးဘုရားရဲ့မျက်မှောက်ကနေပြီးကြားခဲ့ရပါတယ်လို့ပြောနိုင်ပါတော့ဗျာဟုတ်တော့တကယ်တော့ဘုရားတချို့သုဒ္ဓါဆိုလို့ရှိရင်အိုးရှားတော်တွေမှာနေနေတဲ့တပါးနဲ့နေနေတဲ့ဘုန်းကြီးတော်အားကြီးသွားရင်နဲ့အဲ့ဒီဘုန်းကြီးကိုဆုံးဖြတ်တာမျိုးပေါ့နော်ဟောတချို့ဘုန်းကြီးကြတော့လည်းအာဘယ်တော်ပေါ်မှာနေနေတဲ့ဘုန်းကြီးဒီကိုဘုရားသွားရင်နဲ့အဲ့ဒီဘုန်းကြီးကိုဘုရားနေပြီးတော့တွေ့တယ်ကဆုံးဖြတ်တာပေါ့နော်အဲ့ဒီဆုံးဖြတ်ချက်တည်းဟာဘုရားရဲ့ပြောဆိုခဲ့တဲ့ဓမ္မဒေသနာတွေပေါ့လားဗုဒ္ဓဘာသီတာဓမ္မဒေသနာတွေပေါ့ဗျာနော်ကဲသင်္ကန်းတာတင်ပဲလို့ဆိုလိုက်တဲ့အခါကျဘုရားသိပြီးတဲ့နောက်ကျတော့
ဗျာတရားတွေကိုသူသူကြအောင်ဟေးလို့ရှင်မသာသူကပြောတာပေါ့ဗျာတရားတွေသူကြအောင်ဟေးလို့ဆိုတဲ့အခါကျတော့ဆိုတဲ့တရားစုတာဟာတယောက်တည်းဒီမှာတရားရှိတာပေါ့ဒါပေါ်မှာနေတဲ့သူကသူတယောက်တည်းကြာဘူးတာတော်တယ်မှာနေတဲ့သူကလည်းသူတယောက်တည်းကြာဘူးတာဟုတ်တော့ဗျာဒါလို့ဆိုတော့အဲ့ဒီတရားတွေဘယ်လိုစုကုန်လဲလို့ဖြစ်ရဲ့အဲ့ဒီခေါင်းကြီးတွေကြွလာဒါဒီကိုကြွလာခဲ့ပေါ့ကြောင်ကြာလိုက်တာပေါ့ဗျာတလားတလားလောက်ကြောင်ကြာလိုက်တဲ့အခါကျတော့အဲ့ဒီခေါင်းကြီးကလည်းဟာငါပဲတိခဲ့မြတ်စွာဘုရားပြောသူချက်ရှိတယ်အဲ့ငါပဲတိတယ်မြတ်စွာဘုရားပြောသူချက်ရှိတာကိုဘုရားစုတယ်ထဲမှာမြတ်စွာဘုရားရဲ့ပြောသူချက်စုတယ်ထဲမှာငါတိတာလဲပြောဖို့လိုတယ်အဲ့တော့ငါလဲဒီနေ့တော့ရာကျူသွားပြီဟောဆိုပါပဲသူတော့သူသွားတော့ပေါ့ဗျာနော်သွားတဲ့အခါကျဟူရောက်တဲ့အခါကျတော့ဒါအာဏာတိပေးကြပေါ့ဒါမင်းတို့ရဲ့တရားတွေပေါ့ဗျာနော်အဲ့တော့ရှန်တတားနေပြီးတော့သူတောင်းယူပြီးတော့သူ့တာပေါ့ဗျာနော်အဲ့သူ့ရဲ့အခါကျတော့ဗာရှန်တတားသူကညံလဲကောင်းပုံရတယ်ဗျာအဲ့သူကနေပြီးတော့အဲ့ဒါတွေကိုညွတ်ပြတာပေါ့တော့ညွတ်ပြတဲ့အခါကျတော့ဗာဘုရားကြီးကငါတို့သိတဲ့တရားတော့ဖြစ်အဲတရားဓမ္မအစုရဲ့မှာတော့ဖြစ်ပါသားပြီဆိုပြီးတော့သိချလက်ချဖြစ်တော်ပြီပေါ့ဗျာနော်အဲတော့ငါတို့ဟောတဲ့တရားတို့တင်ပြတာမဟုတ်ပါတခြားလူတွေဒီလေသူကလည်းသိလိုက်ပြောတင်တာလည်းမဟုတ်ပါတကယ်ဆိုတော့အခုလိုမျိုးလိုတရားတွေသူ့တာလည်းဟိုရောက်သွားပြီဆိုတော့ဟာကြတော့ပဲဆိုတော့မျိုးနဲ့သူတို့လည်းပြီးကြတာပေါ့ဗျာနော်သင်္ခါရတတ်တယ်လားပထမသင်္ခါရတာအဲ့လိုတင်အဲ့တော့အတ္တကရာပွင့်တာဆိုတာဒီမဟုတ်ဘူးညာတော့ပြန်ပါဗျာကဲအဲ့လိုဆိုတဲ့အခါကျတော့ဒါပြောလို့ရှိရင်တော့ဒီအတ္တကရာလည်းပဲခုနရှိရရှိရဒီအဲသူရှိရလောက်ကလို့ဆိုတဲ့အခါကျတော့ဟုတ်နော်အဲသူရှိရဒီမိလိဒ္ဓပညာဝတ္ထုလို့ဆိုတဲ့ဉာဏ်နေဆိုတဲ့တော်များများအဲ့ဒီအတ္တကရာတွေထဲမှာချဲရေးထားတာပေါ့ဗျာနောက်ရေးကြတဲ့ဒီတောကပါတိတာဖြစ်တဲ့အဋ္ဌကထာအဲတောကပါတိတာဖြစ်တဲ့ပါဠိတော်လို့ရေးဝင်တဲ့အရာလည်းပဲတောကပါတိတာလို့ဆိုတဲ့ဟာကဒီအဘိဓမ္မာနဲ့ဘိဓမ္မာရဲ့အမြင်နဲ့ဖွင့်ထားတဲ့အဲဘုရားတရားတွေဘူးဗျာရေးပြောထားတဲ့ဟာတွေပေါ့ဗျာအဲ့ဒါတွေကလည်းပဲတောကပါတိတာတွေကိုမြည်ပြီးကြလာဖွင့်တဲ့အဋ္ဌကထာလို့ဆိုဒီအဋ္ဌကထာကလည်းပဲဘုရားပါတိတာမဟုတ်တော့ဘူးပြောကြတယ်နော်တောကပါတိတာပဲလို့ပြောအောင်ပေါ့နော်ငွေသားတွေဟာကျုပ်တို့ဆောင်ပဲဟာဒီမဟုတ်ဘူးလို့ပြောအောင်နော်အဲလို့ဆိုတော့ဒါတော့ပြောမစေတော့ဒါပေပိုင်းဆိုင်ရာကလူတွေတိကျဖို့ရပေါ့ဗျာနော်ဒါကျုပ်တို့သာမန်တရားဓမ္မတာကြားကြတဲ့ပိုင်းဆိုင်ရာဆိုတော့လည်းပဲဒါတွေတော့ဖြစ်သိသိဖို့မဟုတ်ဘူးလို့ပြောအောင်ပါပြောလို့လည်းပဲပြုတ်တော့ခုလိုကြီးကြတဲ့သူတွေကနေပြီးတော့မှအဲ့လိုဟပထားခဲ့ဘူးလို့ဆိုရင်တော့လည်းပဲနောက်သူတွေရောလည်းမသိနိုင်တာဖြစ်တဲ့အတွက်ပြုတ်လည်းပဲဒါလေးကိုဟပြောနေတာလို့ပြောပါပါဗျာနော်ဒါကိုဘာလို့ဟပြောနေရတာလဲဒါကြီးကိုဘယ်လိုအကြောင်းပေါ်လာလို့ဟပြောနေရတာလို့ဆိုလိုက်ကြတော့တကယ်တော့ဒီအနိစ္စဒုက္ခအနတ္တလက္ခဏာဟာအာဘာဖြစ်တယ်လက္ခဏာဟုတ်ဘူးလို့ဆိုရဟာပြောပါတော့နော်။ဒါပြည့်ဒီအနိစ္စလက္ခဏာဆိုတာဘာရဲ့လက္ခဏာလို့ဒုက္ခလက္ခဏာအတ္တလက္ခဏာလို့ဆိုရတာဘာရည်ရဲ့လက္ခဏာတွေလို့ပြောလို့ရှိရင်ကတော့ပြောပါစို့နော်။အဲဓမ္မမှာဟောကြားခဲ့တဲ့ဓမ္မမဟုတ်တဲ့ဟာတွေကအတ္တပါတွေပေါ့နော်။အဲအတ္တပါတွေဖြစ်တယ်။မတရားတွေပေါ့နော်။အဲ့ဒီမတရားတွေရဲ့လက္ခဏာဟုတ်ပါတော့။မတရားတွေရဲ့လက္ခဏာတွေကအနိစ္စဖြစ်တယ်မတရားတစ်ခုလုပ်ပဲဆိုရင်အနိစ္စလက္ခဏာခြင်းပဲဒုက္ခဒုက္ခလက္ခဏာလည်းပဲခြင်းပဲအနတ္တလက္ခဏာလည်းပဲခြင်းပဲလို့ဟုတ်ပါတော့အဲ့တော့အနိစ္စဒုက္ခအနတ္တဆိုတာတွေဟာပရမတ်ရဲ့လက္ခဏာမဟုတ်ပဲနဲ့ဟုတ်ပါတော့မတရားရဲ့လက္ခဏာတွေလို့ဒါပြောချင်တာပေါ့ဗျာနော်အဲ့ဒါလေးကိုပြောတာလည်းပဲအဲ့ဒါလည်းတော်တော်ကြီးကိုပြောမစင်တော့လေးပင်လောနာဖြစ်တဲ့အတွက်ဒီအပခိုင်ပါတဲ့ကုတ်ကြီးနဲ့ကိုပြီးတော့ကိုမယူရမယ်အနေထားမျိုးရှိတယ်ဗျာနော်ဘာလို့ဆိုတော့ဒီအနိစ္စဒုက္ခအနတ္တဟာယုံနာနေရဲ့အနိစ္စဒုက္ခအနတ္တပဲလို့ဆိုတာကြီးอ่ะသတ္တတာတော်လို့ကိုဟာနိစ္စတရားဒါတရားမရှိဟုတ်တော့လက်ခံနေကြတာဗျာနော်အဲ့ဒီလက်ခံနေကြတာဖြစ်တဲ့အတွက်အလွန်ကြီးကိုအမြစ်ကတွဲနေလို့ပြောကြတယ်ပေါ့နော်အဲ့လိုအမြစ်တွဲနေတာကြီးကိုကျွတ်ရနေကြောက်လှန်တဲ့အခါကျတော့ဒီအဘကုတ်ကြီးနဲ့လာတော့ဖြစ်သွားတော့တာပေါ့နော်
ဒီအမကုတ်ကြီးနဲ့လာနေဆိုတာဘယ်ဒီအောင်နာမှာလို့ဆိုတော့ခုနကတော့ဗုဒ္ဓဘာသာတွေသာဝကဘာသာတွေခွဲရတဲ့အချိန်ထိရောက်သွားတာပေါ့နော်အဲ့တော့ပိဋကကိုပဲဗုဒ္ဓပိဋကရဲ့သာဝကဘာသာပိဋကရဲ့ဗုဒ္ဓဘာသာပိဋကရဲ့လို့ခွဲရတဲ့အချိန်ကိုသူကအဲ့ဒီထိရောက်သွားတာကြာနော်အဲ့တော့ဘာဖြစ်လို့ဆိုရင်တော့ဒီအနိစ္စဒုက္ခအနတ္တကိုဘုရားယုံ nant လို့ဆိုတဲ့ပရမတ္တရဲ့လက္ခဏာမဟုတ်ဘူးအာရမရရဲ့လက္ခဏာလို့ဆိုတော့အာရမရဆိုတာဘာတွေလို့နော်ခပေးရဖြစ်လာကြတာပေါ့နော်အာရမရဆိုတာဘာတွေလို့ဆိုတဲ့ခါကျတော့အာရမဆိုတာနေရာမတရားတွေပဲပေါ့နော်သမှုရရတွေပဲပေါ့နော်သမှုရရတွေဖြစ်လာလို့ရှိရင်သူဒုက္ခဖြစ်မှာမဟုတ်လားမတရားတွေလုပ်လို့ရှိရင်လည်းပဲဒုက္ခဖြစ်တာလို့ဆိုတဲ့ခါကျတော့ဩအဲ့ဒါတွေဟိုတာလဲဆိုဘုရားနေပြီးတော့ပဋိစ္စသမုပ္ပါဒ်လည်းပဲမတရားတွေဖြစ်နေပြောမှာမဟုတ်လားအဝိဇ္ဇာဆိုတာမတရားတဲ့အရာပဲဗျာနော်မသိတဲ့အရာဆိုတာမတရားတဲ့အရာပဲသင်္ခါရလို့ဆိုရင်လွန်ပြီးလောက်တဲ့အရာတွေလည်းပဲလောက်တဲ့အခါပုံမှန်လောက်တာမဟုတ်ဘူးနဲ့လွန်ပြီးလောက်ပြီးလို့ဆိုရင်တော့သင်္ခါရဆိုတော့ဟောတာလည်းမတရားတဲ့အရာပဲမဟုတ်လားဟောအဲ့ဒီအဲ့ဒါနေပြီးတော့လုံလိုက်လို့ဖြစ်တဲ့အကြည့်စိတ်ဓာတ်ဖြစ်တဲ့ဝိညာဉ်တို့ဟုတ်နော်အဝိညာဉ်တို့နာယုတ်တို့သလာရဏတို့ခန္ဓာတို့ဝေဒနာတို့ဆိုရဲနောက်ဖြစ်တဲ့ဟာတွေအကုန်လုံးပေါ့ဗျာအဲ့ဒါတွေကလည်းပဲမတရားတဲ့ဟာတွေပဲဗျာတော့အလဝေဒနာတွေဖြစ်မတရားဘူးဥပါဒဏ်တွေဖြစ်လည်းမတရားဘူးအဲ့ဒီဒနာတွေဥပါဒဏ်တွေကနေပြီးတော့ဟောဘာဖြစ်စီကုန်ဆိုရဲဘဝလို့ဆိုရဲဒီခန္ဓာတွေကိုပြန်ဖြစ်နေတာပေါ့နော်ဟောအဲ့ဒါလည်းမတရားဘူးဟုတ်နော်အဲ့ဒီဘဝတွေဖြစ်ပြီးတဲ့နောက်ပိုင်းကျတော့အဲ့ဒီဘဝတွေကနေပြီးတော့အာဘိဇေလို့ဆိုတော့သက္ကာသာတိကြီးဖြစ်တဲ့အတွေ့ခေါ်ဒီပါလေပြန်ဖြစ်ပြန်ဟောဗျာအဲ့ဒီဖြစ်တာအဲ့ဒါလည်းမတရားဘူးညာနော်အဲ့ဒီဓာတိကနေပြီးတော့ဒီခါဘာဖြစ်စေဆိုသာမရဏသောကပရိဒေဝဒုက္ခဒေါနတဥပါဒတို့ဓာတိဖြစ်မှာပေါ့နော်အဲ့ဒါတွေလည်းမတရားဘူးညာနော်ဩဒါပြပဋိစ္စသမုပ္ပါဆိုတာမတရားတွေပဲပေါ့နော်ရတ္တဗျာကအဲ့ဒီမတရားတွေရဲ့အကြောင်းတွေကိုသူရှာလာကြအဲ့တော့ဗျာတောထွက်လာတယ်သူ့ရဲ့ရှင်ဘီရဲ့ဖြစ်ကနေပြီးတော့တရားတွေကြည်ရပါပေါ့ဗျာသူတက်ပြေတဲ့ဘာရှိနေတဲ့တော်တော်နည်းနည်းတဲ့အဲတရားတွေပေါ့အောက်ရုံအောက်ရုံနေရနေပြီးတော့အဲကြည်ပြီးလို့ဆုံးဖြတ်လို့ကြည်နိုင်ကြတဲ့အတူတွေပေါ့နော်အဲ့ဒီသူကနေဘရင်ကြီးထိတက်မှာမဟုတ်လားဗျာအဲတက်ပြီးဆိုရင်တော့အဲ့ဒီပြဿနာတွေကသုံးပြခဲ့တဲ့ဟာတွေဖြစ်နေမှာတော့အဲသူကလည်းပဲအဲ့ဒါတွေကိုသူဆုံးဖြတ်လည်းပဲမပြဘူးကမကြည်နိုင်ကြဘူးပေါ့နော်ဘာလို့လဲဆိုတော့အမှန်မှမရောက်တာဟုတ်အမှန်မှမရောက်တာဆိုတော့ကြာဟာဒါလို့သိတော့ဒါတွေမဖြစ်အောင်မလုပ်ပါဘူးဟုတ်ဘူးနော်အဲဒီလိုဒါကလူတွေကိုအကုန်လုံးကိုဟွာရောက်ပြီးတကယ်လားဒုတဲ့သူကဒုဆွဲလိုက်တာဆွဲလိုက်ပြီးဖြစ်ပြီးတော့သူတွေကအနေနဲ့လူကတည်းရှင်နေတဲ့ဟာဒီတော့ပြတ်ကုန်ဖြစ်နေတဲ့ဟာဒီဒါတွေကတော့လောကကိုဖျက်ဆီးနေတဲ့ဟာဒီဟုတ်နော်အဲ့တော့ဒါတွေကိုလွန်မြောက်တဲ့တရားဆိုတာရှာမကိုက်ပဲဆိုတာမျိုးလို့လေ။အဲ့ဆိုဗျာတောထွက်ပြီးတရားရှာလို့ပေါ့လားဗျာ။အဲ့တောထွက်ပြီးတရားရှာပြီးလို့ဆိုတဲ့အခါကျတော့သူကတော့အာဘသူလို့ကြောက်ကိုဘုကောပေါ့ဗျာ။ဒီကတော့ဒီကိုသိရတယ်ဟုတ်ပြီတော့တကယ်တော့ဒါအဲခုနပြောသလိုပဲအဲ तू ကတောထွက်ပြီးတရားရှာတော့လေပရပတ်တွေကိုကျင့်တာပေါ့ဗျာနော်ရဘူးသူလည်းပဲအဲ့တော့အဲ့ဒီပရပတ်တွေလည်းပဲဒါ तू နောက်ဆုံးပြတော့ကြောက်ခဲလိုက်ပြီသာမန်ဒီလူတော့ကတော့သမှုတိတွေပေါ့ဗျာနော်သမှုတိတွေပဲသမှုတိတွေလည်းပါသိပြပဲအနေထားရှိတဲ့ဟာဘင်္ဂနဲ့အနေထားရှိတဲ့ဟာနဲ့ဆုံးဖြတ်ထားတော့ဒါလူမှုတရားပေါ့နော်အဲ့ဒီကနေပြီးတော့မပြေလဲတော့ပရမတ်စီကိုသွားတယ်ပရမတ်စီသွားတော့လည်းပဲသူမပြေလဲဘူးနော်အဲ့လိုဆိုတော့ဒါလူတွေအတွက်အထောက်အကူမရဘူးလို့ဆိုပြီးတော့အဲ့ဒီတရားနှစ်ခုဒမှုတိတရားကိုရောပရမတ်တရားကိုရောသူသုံးလို့လိုက်ထားကြနော်အဲသုံးလို့လိုက်ပြီးဆိုမှတော့အဖြစ်တဲ့ပြဿနာတွေကိုတွေ့ရသမျှတွေကိုပေါ့နော်အဲတွေ့ရသမျှအမျိုးမျိုးတွေကိုဒါဘာဖြစ်လို့ဖြစ်တာဒါဘာဖြစ်လို့ဖြစ်တာဆိုတော့ဒီကူဒီဘက်နင်းပြီးတော့လည်းပဲတရားမရှာဘူး
တူဒီပဲနင်းနေဆိုတာရင်းတော့ဘာဖြစ်ခဲ့လဲဘာဖြစ်လို့ဘယ်မှာဘာဖြစ်ဘယ်တော့ဘယ်နေရာမှာဘာဖြစ်ခဲ့တော့အဲ့ဒါတွေကိုတကူတီနဲ့ရှားတယ်ပြောပါနော်ပရမတ်နဲ့ရှားတယ်ဆိုတော့ဒီပြဒနာဟာအကုန်လုံးကိုမှုနှောက်ချဖြတ်ပြီးကြည့်ရလို့ရှိရင်ရုပ်ထက်နဲ့တည်းပဲတွေ့ရတာပဲဒီထက်မှာမတရားလည်းမရှိပါဘူးတရားလည်းမရှိပါဘူးခေါ်ဖြည့်ပြီးပြောတာဗျာအဲ့လိုဖြစ်တဲ့အချိန်ကျတော့အဲဒီနှစ်ခုကတော့ဘယ်လိုမှတရားမရနိုင်ဘူးလို့ဆိုတာကြည့်ပြီးသွန်တာဗျာနော်အဲ့တော့ပြုတ်တုတ်တွေလည်းပဲသမှုတိနယ်ပယ်ထဲမှာနေနေရတာကတော့ပြောပါစေတော့အဲတစ်သက်လုံးလို့ပြောမှာပါပဲဗျာနော်တစ်သက်လုံးလို့ဆိုတော့ဒီသမှုတိနယ်ပယ်ကိုပြုတ်တော့နေပြီးတော့အဲဘယ်လိုမြောင်းနိုင်ဘူးလို့ဖြစ်နေတယ်ဗျာနော်တကယ်တော့သမှုတိနယ်ပယ်ကြီးကိုလွန်သွားရမယ်လို့တော့လည်းမဟုတ်ပါဘူးဟုတ်နော်အဲ့လွန်သွားမယ်လို့မဟုတ်ပါဘူးလို့လည်းပဲတရားနဲ့ပဲအဲဟိုချိန်ကမှာပေါ့နော်အဲ့တော့ကိုအဲတရားနဲ့တရားလည်းမသိနေရလို့ဆိုတဲ့အခါကျတော့သမှုတိနယ်ပယ်ရဲ့အဲရှိကတိခဲ့ဘူးတဲ့အရာတွေလို့ပါလို့မလွန်နိုင်ဘူးပြန်နော်တခါအဲသမှုတိကိုလွန်နိုင်အောင်ဆိုရင်တော့ပရမတ်နယ်ထဲသွားမှဖြစ်ပါသလိုတော့လည်းဆက်ပြီးတော့ပရမတ်တွေညင်တာပေါ့နော်ပရမတ်နယ်ထဲရောက်တော့လေပရမတ်နယ်ထဲမှာကမတရားလည်းမရှိဘူးပြတရားလည်းမရှိဘူးပြနော်ဟောအဲအဲ့ကြတော့လည်းပဲဘယ်လိုလုပ်မလဲဒါလည်းပဲတကယ်တော့လည်းပဲပြဿနာကိုဒီလေဒီလေစီတတ်တဲ့သဘောတရားမဟုတ်တော့ဘူးပြောပါတော့နော်အဲ့ဒါတဲ့သူ၆နှစ်ကြည့်ပြီးတော့ရှင်းလိုက်တာပဲဗျာရပ်ပြီးအဲ့ကြကိုသူအဲ့ညီလာနဲ့တော့ပြဿနာကိုချင်းကမကြည့်တော့ဘူးဟုတ်ပါတော့ပရမတ်နဲ့လည်းမကြည့်ဘူးချင်းကဖြစ်ခဲ့ဘူးတယ်လို့ဆိုတဲ့အစင်းလာဖြစ်တဲ့အရာနဲ့လည်းပဲအမကြီးဘောရနော်မကြီးတော့ဖြစ်တဲ့ပြဿနာရဲ့ဘယ်လိုဖြစ်လာလဲလို့ဆိုတဲ့ဟာကိုကြည့်ရမှာမဟုတ်လားဗျာပြဿနာရဲ့ဘယ်လိုဖြစ်လာလဲလို့ဆိုတဲ့ဟာကိုကြည့်ရမှာဆိုတဲ့အခါကျတော့အဲ့ဒါကြတော့တော့ဒါလူမှုလို့ဖြစ်သွားပြီလို့ပြောကြတော့နော်အရိယာလို့ပြောမှာပေါ့ဗျာနော်အရိယာကတော့ရှင်းတယ်ကိုတိတိမတိတိဟုတ်ကဲ့နော်အဲအစိတ်ပိုင်းနေကိုတိတိမတိတိဟုတ်ကဲ့နော်ရှင်းတယ်ကိုတိတာကတော့ဟိုဒေတာတွေအမျိုးမျိုးသွားမှုတဲ့လူတွေအရှိရစာအုပ်တွေလို့ရှိရဟောပြောချက်တွေလို့အမျိုးမျိုးနာကြားမှုထားတဲ့လူတွေဆိုရင်တော့အရှိရအတိအတိရပေါ့နော်အရှိရအတိတွေတိတိမတိတိတခြားဒေတာဖြစ်သွားတဲ့အတိတွေတိတိမတိတိဟုတ်ပါနော်အခုဖြစ်တဲ့ပြဿနာမှာလူမှုလို့ပဲတွေ့ရပါဗျာနော်လူမှုလို့ပဲတွေ့ရမယ်လို့ဆိုတာဥပမာကျုပ်ပြောတဲ့စကားလေးတစ်ခုရှိတယ်ဗျာအလူတယောက်ကတဲ့ဒီယောက်ျားကိုလာပြီးတော့ရံလောက်တာတဲ့အမိုးကြီးကဒီမှာအကြီးတယောက်ပါပဲเนาะဒီယောက်ျားကိုရံလောက်တော့သူဆိုရင်အဲဒုက္ခတော့ရောက်ကုန်ပြီဖြစ်နေတဲ့ကိုသူတွေးရင်နေရတယ်သူ့ဝိဇာလည်းအိမ်ဝဲပေါ့ရဲ့ပြုံးတိုက်နေပါပဲဒီမှာဆောက်ထားတာဆိုတော့အဲ့ဒီအိမ်ဝဲပေါ့ရဲ့အတွင်းထဲဆောက်ထားတာဆိုတော့ဒီဘာလေးပဲအဲသူလိုရတော့သူ့အိမ်ဝိုင်းသူ့အိမ်ကလည်းအိမ်ဝိုင်းရဲ့အတွင်းထဲမှာဆိုတဲ့အခါကျတော့သူကနေပြီးတော့တကားဘောက်ကနေလာဆဲနေတဲ့သူသွားတွေ့မယ်လို့ပြောလှုပ်လိုက်တာပေါ့ဗျာဒီမှာဟာမသွားပါနဲ့သွားပါနဲ့တော့အဲပြောကြတော့တခါဆွဲထားပေါ့ဗျာအဲမရဘူးဟိုကြသွားတာပဲသွားပြီးတော့တော့သူအပြတ်တခါလေလည်းဒီထိုးလာတော့ဒုတိယကလို့ဆိုပြန်လုံလားပေါ့ဗျာဘာမှမပါဘူးသူကလည်းထဲမှာလည်းဟုတ်တော့ပြောကြပါမသားဘူးအာပြင်းသားကိုဒုတိယတော့ဒီချဲနေလို့သာသူမေးတယ်တဲ့ဗျာအဲဘာလို့တာလဲသူလူလူချင်းကလိုက်တာဗျာနော်အဲသူသေးတာအကြောင်းရှိတယ်ဗျာနော်အဲအာခင်ဗျာကျွန်တော်ဘယ်တော့အပြန်လုံတာမှာခေါ်တော့ခေါ်တယ်ဒါကလည်းပြရမယ်ဟာကြတော့ခင်ဗျာပဲပြီးအကြည့်ပေးသေးတယ်ထားထားတယ်ကျွန်တော်တို့ကစားကြတော့ကြာမရှိဘူးခင်ဗျားတခါလဲအဲဒီလိုလှုပ်သလားဘာလားပေါ့ဗျာခဲတော့တာသူခင်ဗျာတော့အဲ့တော့သူကပြောတယ်ငားလည်းပဲဖြစ်လို့ပါဘယ်လိုမှပြေလဲတာပေါ့ဘာမှမပြီးတော့ကမိသားကငားနေမပြီးတော့ဘူးဆိုပြီးနေတာမဟုတ်ပါဘူးပေါ့တာကြီးတွေပြောလိုက်တော့လဲမိသားအဲ့ဒါလေးကိုအပြီးခံပြီးတော့ပဲကြည်နာပါပြီးမှာပါမင်းကိုအဲ့လိုမျိုးလိုပြောလိုက်တယ်ဆိုရင်တော့ဟိုကလည်းပဲသိတာလည်းပြည်သွားတော့တယ်ဗျာနော်ဒါဘယ်လိုဖြစ်လို့လဲဗျာနော်အဲတကယ်ဆိုတော့ဒါမှသူသိသိုးသလိုကိုယ်လည်းသိသိုးရတယ်ဆိုရင်
သူแท้ဆိုလို့ကိုယ်လည်းแท้แท้มาပဲအော်မဟုတ်လည်းပဲသူแท้တာကိုဒုတိယရှင်လေးရိုက်มาပဲဒုတိယရှင်ဒုတိယတာကိုကြောက်ပြီးကလာแท้သူကပြန်ပြေးတော့မှာပေါ့တော့အဲဒါမှမဟုတ်လို့ရှင်လည်းပဲအဲ့แท้တာကိုမကြားရအောင်အိမ်ကနေပြီးတော့တခါလေကက်ဆက်ပြေကက်ဆက်ကွင့်ထားပါပေါ့ဗျာတော့ဒါမှဘုရားကိုပြည့်အကျယ်ကြီးထားပြီးတယောက်แท้ရှင်းခုပြလိုက်ပါပေါ့တော့ဟုတ်ကဲ့ဒီထဲကဝိပောက်ကဒီထဲကလည်းကြားတော့ဖြစ်ပါတော့เนาะဒါတော့မရှိတာနဲ့ဖြောက်တာပေါ့ပရပတ်နဲ့ဖြောက်တာပေါ့เนาะအဲခုနကပြောသလိုပဲညာပါပရပတ်နဲ့ဖြောက်တာပေါ့ပဲအာရင်နဲ့ဖြောက်တာလည်းရှိတာပေါ့เนาะအဲအာရင်နဲ့ဖြောက်တာလည်းပဲဒါလူရဲ့အလုပ်ပေါ့ဟုတ်ဘူးเนาะအဲပရပတ်နဲ့ဖြောက်တာလည်းပဲလူရဲ့အလုပ်ပေါ့ပြဿနာရဲ့အလုပ်ကပြဿနာရဲ့ပြန်ပြီးတော့ဖြေရမှာပေါ့ရင်းစီပြန်သွားမှာပေါ့เนาะရည်ရည်ပြသွားတော့ဘယ်ဘာလို့ငါ့ကိုဆဲတယ်တော့လောက်ကြည့်တော့ဆဲတယ်သူဒီလိုပြေနှက်နေလို့ဆိုပြီးတော့သူကပြောပြတဲ့ခါကျဟုတ်တယ်ငါပဲပြေးရရှာရှိတာဟုတ်ပါလေဒါပေမဲ့လည်းငါလည်းပြေလို့ကိုမပြေလဲနေတယ်လို့ပြောလို့ငါမပြေးပဲနေတာပါပေါ့မင်းအောင်ငါပြေးထားတာမဟုတ်ပါဘူးမပြေးပဲနေမှာလည်းမဟုတ်ပါဘူးပေါ့ပြေးမှာပါပေါ့ဟောသူကနေပြီးပြောလိုက်တော့လေပြေးမှာပါလို့ဆိုပါတော့ဤပြေမလုပ်လို့ရပါလေအဲအဲ့တော့လေအပြာသွားတော့တာပေါ့ဗျာဟိုသူကနေပြီးတော့เนาะအဲ့လိုပေါ့ဗျာဒါပြဿနာကိုလူလူဖြေရမှာဗျာเนาะလူလူဖြေတယ်ဆိုတာကတော့လူမဖြေတဲ့ပြဿနာကသူ့ဘာလူဖြေတာပေါ့ဗျာသူအကြောင်းလေးနဲ့သူဖြေကြတာပေါ့လားဗျာအဲ့ဒီအကြောင်းစီပြန်သွားပြီတကလားရှင်းလိုက်လို့ရှိရင်တော့လေလင်းသွားတာပေါ့လားဗျာအဲ့ဗျက်စောဗျာရဲ့မိစ္ဆာပฏิပဒါဆိုတဲ့အလင်လားတကယ်ကိုဒါလူမှုပြဿနာဖြေရှင်းနေတာလေးပဲဗျာเนาะအဲ့လိုဆိုတဲ့အခါကျတော့အဲဒီခါလေးကောင်းသွားတော့တာပေါ့နော်အဲသူကကာမတုခဏလေးကဒီယောဂလည်းမချင်တတ်ဘူးတတကိလုံထာဒီယောဂလည်းမချင်တတ်ဘူးသူလူလိုပဲစိတ်ထားတော့တယ်လို့ဆိုတဲ့အခါကျတော့ဟုတ်တော့အဲအဲ့လိုဆိုတဲ့အခါကျဟောသူကတရားဖြစ်တာတရားဟောလာတာပေါ့နော်အဲ့တော့ဟုတ်ပြီဒါဆိုတော့တို့ဒီလိုဖြစ်နေတဲ့ဟာတွေကိုတွေ့ရသလိုတို့ဖြစ်တဲ့ပြဿနာတွေကိုလည်းပဲသူကြည့်လိုက်လို့ရှိရင်ဒါတွေ့ရမှာပေါ့ဆိုပြီးတော့သူ့ငယ်ငယ်တော့ကသူ့ဖခင်ကနေပြီးလေတုံသွားတဲ့အချိန်မှာသူ့လည်းကလေးလေးဖြစ်နေခေါ်သွားပြီးထိရတယ်ရလည်းပဲအဲ့ဒီကလေးလေးကိုတိပိရိတ်သိပ်ပြီးတာလားအဲသူ့ဖခင်ကြီးရဲ့လေတုံမင်္ဂလာကိုသွားကြည့်နေကြပြေးသွားတယ်ပြေးသွားတော့ကလေးကနေပြီးတဲ့မှာနေနေရရောလေတုံသာပြီးတဲ့အချိန်ကျတော့အမရလို့ကလေးထိသွားလိုက်တော့ကလေးကတခါနဲ့နေပြီးတဲ့မှာပဲပြုတ်ပြုတ်ကြီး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 နဲ့နေနေဆိုတာဟုတ်ရတော့နေနေတော့ဖခင်ကြီးဖြစ်တဲ့ဘုရင်ကတခါတည်းသူသားလေးချီးမွမ်းတော့ဟုတ်တော့အဲချီးမွမ်းတဲ့အခါကျတော့ဒါဘာဖြစ်လို့ချီးမွမ်းတာလဲဆိုတာအခုဒီပြန်တွေးတာအသေးသက်သာပေါ့ဗျာသူငယ်ငယ်တော့ကတော့နည်းနည်းသောင်းလေးတော့ကတော့ဒါပြောနေချော့မှာပေါ့နော်ဒါမင်းလူကောင်းလေးမင်းတို့ဒါလည်းဖခင်ကြီးကတော့ပါတကယ်ကိုဦးထိပ်တည်ပြီးဒီကလားကျောတော့ကနလုတ်တယ်ပေါ့ဒါဆိုရင်လည်းကလေးလေးကသူ့ကိုသူ့ဘာကြီးရဲ့ဦးစိတ်တင်ပြီးကျောတော့ကနလုတ်တာဟုတ်ဆိုတော့သူဝမ်းသာသွားတာပေါ့နော်ဦးစိတ်သူ့နေတဲ့ဟာပျောက်သွားပြီးတော့မေ့တော့အဲ့ဒီဘက်ရောက်လာတဲ့ခါကျစိတ်သူပြေသွားမှာပေါ့နော်တကယ်တော့အဲ့လိုပဲချော့ရင်စိတ်သူပြေတာနဲ့ပဲသူပြီးပြီးလာခဲ့ပြီမယ်အခုသက်35နှစ်ရှိတဲ့ချိန်ကျတော့ဒါဟုတ်တွေးပြီတွေးတဲ့ခါကျတော့သူစိတ်ဆိုးပြီအောင်တွေးတာမဟုတ်တော့ခုလည်းစိတ်ဆိုးတယ်လည်းမဟုတ်တော့ပေါ့ဗျာနော်အဲ့တော့ဘာဖြစ်လို့ဗျာငါဖခင်ကြီးကငါလူသေးသောသောအရာလေးလူလာပျောက်သေးတဲ့ဟာလေးကိုချစ်ခိုးဦးတယ်လောက်တာခဲ့လေဟောသူတွေးပြီဗျာနော်ဒါပြဿနာပဲဗျာနော်အဲ့ဒါပြဿနာပဲလို့ဆိုရတယ်ဗျာဒီပြဿနာကိုပြဿနာအတိုင်းကြည့်လိုက်လို့ရှိရင်ဒီကလေးကဒီကံပြီးကလာငိုယူပြီးမနေလို့ဖခင်ကြီးကချီးမွမ်းတာပေါ့နော်တကယ်တော့မိုးယုံပြီးကြီးကန်းနေရမှာပေါ့နော်ကြီးရည်သေးလေးနဲ့လည်းတခါတည်းချောပြီးပြီးနေရမှာပေါ့ဗျာနော်အဲ့ဒါဆိုရင်တော့လည်းဘယ်လိုလုပ်ပြီးတော့ဒါချီးကျူးမှာလဲဗျာနော်အဲ့ဒါကိုလူတိုင်းရဲ့အဖြေမျိုးနဲ့ပဲလူတိုင်းသိတဲ့အဖြေမျိုးနဲ့ပဲအဲ့ဒါဗျာဖြေလိုက်တာပေါ့နော်အဲ့တော့ဩငါမငိုလို့ငါ့ကိုချီးမွမ်းထောက်ပံ့လုပ်တာဟောအဲ့လိုဖြစ်သွားဗျာအဖြေရထွက်သွားတော့အဲ့လိုလူတိုင်းရဲ့အဖြေလေးနဲ့သူဖြေလိုက်တဲ့အခါကျတော့အဲဒါတော့အမှန်ပဲပေါ့နော်ဒါအမှန်ပဲလို့ဆိုတော့တောက်ပြီဒီလိုစေငါဘာလို့မပေါ်တာပါလဲဟောတခါလာပြောပေါ့ဗျာပြဿနာပြန်လောက်တာပေါ့ဗျာနော်ပြဿနာကိုလောက်ကြည့်လိုက်တဲ့အခါကျဟောငါစိတ်မဆိုးလို့မပေါ်တာပေါ့ဟုတ်နော်စိတ်ဆိုးတာလည်းမပေါ်ပါပေါ့
ဒီလိုရင်ကြည်လက်ကမှာပေါ့နော်အဲ့တော့ဒါစိတ်မဆိုးလို့ပေါ့ဒါလည်းအပြင်းထွက်သွားပြန်တယ်ရောဗျာနော်တခါစိတ်မဆိုးဘူးဆိုတော့လည်းပဲဘာဖြစ်လို့စိတ်မဆိုးတာလဲလေဟောတခါလာပြန်တဲ့အခါကျအော်ခန္ဓာချက်မဆိုးလို့ဘို့လို့ပေါ့ပေါ့နော်အဲ့လိုနဲ့ तू ကနောက်ပြန်တွေးလာလိုက်တာဟုတ်ကဲ့နော်တခါနေနောက်ပြန်တွေးလာလိုက်တာနောက်ဆုံးပြီးဘာမှမသိသေးတဲ့ရွယ်ဘို့လို့ပဲလို့ဆိုဟာကိုရောက်သွားဗျာနော်အဲ့ဒီလိုပဲသူတို့ပြောတော့ဗျာဟာဒီလိုသိတော့ယသနာအဖြစ်ဟာတကယ်တော့မကက်ဘူးပဲပေါ့နော်ယသနာတရားရရဲ့အဖြစ်ဟာနောက်ပြပြီးကြည့်လိုက်သိရပဲပေါ့အဲဒီလိုနဲ့သူကနေပြီးတော့ယောနိတော်လို့ဆိုတဲ့အကြောင်းကိုပဲဒါယသနာတစ်ခုဟာယောနိလို့ဆိုတဲ့အကြောင်းမရှိပဲနဲ့ယသနာဆိုတာမရှိဘူးယောနိလို့ဆိုတဲ့အကြောင်းရှိတယ်အဲဒီယောနိကိုမနတိကာရနှလုံးသွင်းရအဲ့တော့နှလုံးသွင်းတယ်လို့ပြီးပြီလို့ဆိုလို့ရှိရင်အကြောင်းသိဟုတ်နော်အဲအဲ့ဒီအကြောင်းသိရဲ့ဆိုရင်အိပ်ပြတာပြီးပါပဲပေါ့နော်တခါအဲ့ဒါကိုလည်းပဲတခါထပ်ပြီးတော့အကြောင်းရှိအောင်ပဲအဲ့ဒီအဖြစ်ကလည်းအဲ့ဒီအကြောင်းကလည်းပဲအဖြစ်ဖြစ်နေတယ်ဆိုတော့ဒီအကြောင်းရဲ့အဖြစ်ကိုအကြောင်းရှိအောင်ပဲအဲ့ဒီအကြောင်းကဘာလို့တခါထပ်ပြီးတွေ့ရမလဲတွေ့တဲ့အခါကျတော့လည်းပဲတခါအဖြစ်တစ်ခုတွေ့ပြပြီပေါ့ဗျာအကြောင်းဖြစ်နေတွေ့တဲ့အခါကျတော့လည်းဟောဒါလည်းနားလည်ပါဟုတ်နော်အဲ့လိုနဲ့နားလေတော့ဩော်ဒီလိုပြေတော့လူတွေရဲ့မဟုတ်မဟုတ်လောက်ကြတဲ့ဖြစ်ရတဲ့ရဲ့အကြောင်းတွေကိုငါတွေးရမယ်ပေါ့နော်အဲ့လိုတွေးရမယ်လို့ဆိုတဲ့အခါကျတော့သူကနေပြီးတော့ကံနေပေါ့ဗျာနော်တကယ်ကျတော့လူတွေလောက်ကြတယ်ဆိုတာအပြောတွေပြုတွေအနေတွေနဲ့ပဲတယောက်ကိုတယောက်တခါလဲဟိုဘာသာကနေထူးလို့ထူးပေါ့နော်အဲနှုတ်လာခေါ်တာပေါ့နော်အဲနှုတ်လာနေထူးတယ်လို့ဘာလို့လဲလုံနေကြတာဆိုတဲ့အခါကျတော့ရကြပုံကြတယ်ဟုတ်နော်လုံးကြတာဟိုမျက်နှာရှိခေါက်ချူထားတယ်လုံးကြတာတွေလို့ဆိုတဲ့အခါကျတော့ဒါတွေကအမှုတွေပဲပေါ့နော်သူရဲ့နေထိုင်တဲ့အမှုပြောဆိုတဲ့အမှုပြုလုပ်တဲ့အမှုဟောဒီအမှုတွေရဲ့လက်တွေရှိရမယ်အကြောင်းရှိရမယ်ဆိုတော့ဒီအမှုတွေရဲ့အကြောင်းတွေကိုရှာတဲ့အခါကျတော့ဘာပြောစလဲဆိုတော့သင်္ခါရအဲ့ဒါတွေကသင်္ခါရတွေဟုတ်ရနော်ဥပမာလို့မျက်နှာရှိခေါက်ချူထားတယ်ဆိုရင်သင်္ခါရအဲမျက်နှာကိုခရလက်နဲ့သွားပြီးတော့ကားလိုက်ပြီးဆိုတဲ့ဒီခါရပဲအဲ့လိုပေါ်ပဲနဲ့နှုတ်နဲ့တခါနှုတ်လန်ထိုးပြီးတော့ကားလိုက်ပြီးဆိုရင်လည်းဒီခါရပဲဒီပါအဲအဲ့ဒီဒီခါရတွေဟာဘာနေဖြစ်တာလဲဘာဖြစ်လို့ဒီခါရဖြစ်တာဩမကြည့်လို့ပေါ့ဘောတော့ဩအဝိဇ္ဇာတော့ယူလိုက်တော့တာပေါ့နော်ဩသလိုဆိုရင်ဒီခါရအကြောင်းရှိတယ်ဘာလို့မကြည့်လို့လုပ်တာမဟုတ်တာကိုလုပ်တယ်လို့တော့ပဲဟာမဟုတ်တဲ့ဟာကိုလောက်တယ်လို့ဆိုတာမသိလို့ပဲပေါ့နော်အဲမသိလို့လောက်တာလို့ဆိုတော့အဲဘာမသိတာလို့ဆိုတာဘာဖြစ်လို့မသိတာလို့တခါပြန်ပြီးတော့မေးတာပါဗျာနော်အဲမသိတာတော့အဖြစ်ဖြစ်သွားပြီဆိုရင်မသိတဲ့အဖြစ်ကဘာလို့ဖြစ်တာလို့ဘာမသိတဲ့အဖြစ်ကဘာဖြစ်လို့ဖြစ်တာလို့ဆိုရင်တော့သူဒုက္ခတွေရောက်နေလို့ပရိဒေဝတွေရောက်နေလို့ဒုက္ခတွေရောက်နေလို့ဒေါတ္တဇတွေဖြစ်နေလို့ဥပါဒါတွေဖြစ်နေလို့ဩအဲ့ဒါတွေကအကြောင်းတွေပါလားပေါ့ဒီကဲအဲ့လိုများပူပန်မှုတွေရောက်နေပြီဆိုတော့ဘာပဲပြည်တာဥပါဒါလဲနော်ဟုတ်ပါဘူးဟုတ်ပါဘူးတော့ဒါအဝိဇ္ဇာပဲပေါ့နော်အဲ့တော့အဲသရပါရဏဒုက္ခဝိသေဝဒုက္ခဒုက္ခတ္တဥပါဒါတွေကတပြုံးပြုံးဖြစ်ပြီဆိုရင်အဝိဇ္ဇာဖြစ်အဝိဇ္ဇာရဲ့အကြောင်းဟာသရပါရဏဒုက္ခဝိသေဝဒုက္ခဒုက္ခတ္တဥပါဒါတွေကတပြုံးပြုံးပဲဟုတ်တော့အဲအဲ့ဒီမျိုးမျိုးဖြစ်နေပြီဆိုရင်အဝိဇ္ဇာဖြစ်ပြီအဲအဝိဇ္ဇာဖြစ်ပြီဆိုရင်ဘာဖြစ်မှာလဲအဲဒုက္ခလည်းပဲဒုက္ခတည်းဆိုထွက်သွားမှာပဲဗျာတော့နှုတ်လိုက်ညာလည်းထွက်သွားမှာပဲဟုတ်လားဗျာတော့အဲ့လိုပဲလက်ကလည်းဒါလည်းလက်တီးရလည်းပဲဟိုတစ်ဖက်သူလည်းအပြင်းသားကြီးကိုရောက်သွားမှာပဲဗျာတော့အဲအဲ့လိုဆိုတဲ့အခါကျဟောလောနဲ့ဟာတွေကအဲ့လိုမျိုးလို့မသိရနေတော့မသိတဲ့အားနဲ့လောနာတွေကလုံးတာကိုလို့ပေါ့အဲ့တော့အဝိဇ္ဇာပိစ္ဆာဒိခါရာလို့ဘယ်လိုပြောတော့တာပေါ့နော်အဲသရပါဏဒုက္ခပရိဒေဝဒုက္ခဒေါကရသဥပါယကပိစ္ဆာအဝိဇ္ဇာလို့ဘယ်လိုပြောပါလဲနော်ဒီပါဠိကမရှိဘူးဗျာနော်ဒီပါဠိကမရှိဘူးလို့သဘောတရားရတာပဲဗျာနော်အဲ့လိုမျိုးလို့အဝိဇ္ဇာလို့ပြောတယ်ဒီပါဠိကမရှိတဲ့အခါကျတော့ရှိခါကတော့ပရပတ်တွေပဲယူတာဆိုတော့အဝိဇ္ဇာဖြစ်ဖြစ်အဲအဝိဇ္ဇာလည်းဖြစ်ပြီးပြဿနာတော့သူအတူအဲဒီဘက်ပါပါပါပဲပေါ့နော်အဲဒီခါရလည်းပဲဖြစ်ပြီးပြည့်သွားတော့ဘာပဲသူကမလုံးနိုင်ပါဘူးဘယ်သူမှဖြစ်အောင်မလုံးနိုင်ဘူးဟုတ်တော့
အဝိဇ္ဇာလည်းဘယ်သူမှမဖြစ်အောင်မလုပ်နိုင်ဘူးနဲ့။ဟောပရမတ္တမားတွေကယူဖို့ပါဗျာ။ယူဖို့တော့ဒီပရိသတ်သဘောပဲကြီးပြတ်ခဲ့အောင်ပါဗျာ။နော်။အဲဒီပရိသတ်သဘောပဲကိုသိတဲ့အခါကျမြတ်စွာဘုရားကဒီပရိသတ်သဘောပဲသိတဲ့အခါကျတော့ဟောဒီပရိသတ်သဘောပဲထဲမှာကျင်လည်ကြတဲ့အဝိဇ္ဇာကြောင့်သင်္ခါရဖြစ်ဟော။သင်္ခါရကြောင့်ဝိညာဉ်တရားဥဒ္ဒါရရဲ့နာဖတ်တာဝိညာဉ်တွေဖြစ်အဲ့ဒီဝေဒနာတွေဆိုတာနဲ့ခုနတော့ဒုက္ခပရိဒေဝဒုက္ခတော့တက်တာအတူတူရတော့တကယ်တော့ဝေဒနာတွေကိုခံစားရတာဒီလိုလေဒုက္ခပရိဒေဝဒုက္ခတော့တက်တာဥပါဒါဖြစ်တာပဲဗျာနော်အဲ့ဒါအတူတူပဲဒါတော့ရှင်းဘွားရဲ့ရှင်းဘွားဆိုတော့ဘူးကင်ကဘွားပြောတာပေါ့နော်ဒီကုဖြစ်တဲ့ဘွားရဲ့ရှင်းနာဘွားပြောနော်ရှင်းဘွားရဲ့ဒါဓာတိတရာပရဏပဲဗျာနော်အဲ့ဒီဝိညာဉ်ရဲ့ဥဒ္ဒလရဲ့ဘဒဝေနာတွေဖြစ်ပြီးတဲ့နောက်ပိုင်းကြတဲ့အခါကျတော့အဲ့ဒါတွေကိုတခါထပ်ပြီးတော့လုံးချင်တယ်ဆိုတဲ့တဏှာကြီးပေါ်လာအဲ့ဒါကတော့မသိလို့ပေါ်တာလေအာငါအဲ့ဒါတွေကိုလုံးနေကွာအဲ့ဒါတွေကိုငါရချင်တယ်ကွာအဲ့ဒါရအောင်ငါဘယ်လိုလုပ်အောင်လဲကွာနဲ့ဟောသူ့မှာတခါတဲ့အမှုတစ်စားကြီးဖြစ်ပြီးတဏှာပေါ်ဥပါဒံပေါ်ရောအဲ့နောက်ကြတဲ့တခါတဏှာဥပါဒနာပြည့်စရာဟောဆိုတော့ဘဝဖြစ်တယ်ဟုတ်လားဒီခါရနဲ့အတူတူပေါ့ဗျာအဲ့ဒီဘဝနဲ့ပြီးတဲ့ခါကျတော့ဘဝမင်းစရာဇာတိလို့ဇရာဝရဏဒုက္ခပရိဒေဝတော့ဖြစ်ပြန်တာပေါ့လားအဲ့ဒီလိုမြတ်စွာဘုရားကသတ္တရာလဲတာကိုလူတွေရဲ့မကောင်းမှုရဲ့ခြားခြားရစ်ပြီးလဲနေတဲ့ဖြစ်ရကိုသူကမြင်သွားတော့တာဗျာနော်အဲ့ဒီလိုမြင်သွားတဲ့ခါကျတော့ဒါဟိုဟောဒါတွေကတော့ဖြင့်အနိစ္စတွေပဲပေါ့ပျက်စီးချက်တွေလူပျက်စီးဒါတွေလူမှာဖြစ်တယ်လို့ထင်တော့အဖြစ်သာရတဲ့လူမှာပြည့်စည်တာပဲဒါတွေလူမှာဖြစ်ပြီဆိုတော့အဖြစ်သာရတဲ့လူဟာတော့ဖြင့်ခြင်းရဲ့ဒုက္ခရောက်တာပဲဒါတွေလူမှာဖြစ်နေပြီထင်တော့အဖြစ်သာရတဲ့လူဟာတော့ဖြင့်ဘလို့ဘအကျိုးမရှိတော့ဘဲနဲ့အကျိုးရောက်တာခံရတော့တာပဲလို့ဒါအနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့ကိုလက္ခဏာပြခဲ့တာဗျတော့အဲပရိသတ်သောဘရဲ့ပရိသတ်သောဘကိုယုံတယ်လို့လုံးလိုက်တော့လေယုတ်တယ်ရဲ့အနိစ္စဒုက္ခအနတ္တလို့ဖြစ်တော့တာပေါ့ဗျာ။ဟုတ်ပါဘူး။အဲယုတ်တယ်နဲ့ပရိစ္ဆေသောဘနဲ့တော့ဘယ်တူရမလဲပေါ့နော်။အဲတကယ်တော့ယုတ်တယ်နဲ့ပရိစ္ဆေသောဘနဲ့မတူဘူးလို့ဆိုတော့ပရိစ္ဆေသောဘကလည်းယုတ်တယ်အနေပဲလာတာပဲပေါ့လား။ဥပမာလို့ဒီတိုင်းကြီးတွေနဲ့ဒီတိုင်းကြီးတွေနဲ့ဟုတ်လား။သစ်ပင်တွေကနေလာတာပဲနော်။အဲဒါတွေကသစ်ပင်နဲ့တူလားဗျာနော်။တူပါဘူး။ဦးပြတန်းလို့ဟာတန်းလို့တဲ့ဒီသားတွေကလည်းတန်းဖြစ်နေဟုတ်ပါနော်။တိုင်လို့ရတဲ့ဒီသားတွေကလည်းတိုင်လို့တိုင်ဖြစ်နေတဲ့ခါကြတော့ဒါကိုအတူတူလုပ်လို့မကြိုက်ဘူးရတော့အဲအတူတူလိုက်လို့လုပ်လို့မကြိုက်တာတော့ဘုံလို့အတူပဲယုတ်တန်နေပဲဆိုပြီးတော့ယုတ်တန်နေကိုပြောတာအနိစ္စဆိုတာကအဲဒုက္ခဆိုတာလည်းယုတ်တန်နေကိုပြောတာအနတ္တဆိုတာလည်းယုတ်တန်နေကိုပြောတာနဲ့ပေါ့ဖြစ်ပြီးတော့ဟုတ်လားဗျာနော်ကြည့်ကြရတာပြောမသိတော့ဒါအာတကိလေသာကယောဂလို့ပုံတဲ့အာချိတ်ကပ်မှုတယ်ပေါ့ဗျာနော်အဲ့ဒါဤဒီကောဥဘောအတေအနုပကမ္မဤအစောနှစ်ခုအစောနှစ်ပါးကိုဤဒီကောဥဘောအတေဆိုဥဘောနှစ်ခုပြောတာပဲအန်ဒီဆိုတာအစွန်းရောက်တဲ့ဟာတွေပေါ့ဗျာနော်ဒီအစွန်းရောက်နေတာနှစ်ခုကိုအနုပကမ္မမချင်းကတ်လိုက်မချင်းကတ်တော့တဲ့အခါကြပါမိတိပါပฏิပဒါဆိုတာမိတိပါအမြင်ကပေါ့မှာမဟုတ်လားဗျာအဲ့တကယ်လို့ကျွတ်သွားနေပြီးတော့ခုနပြောခဲ့တဲ့ပရမအမြင်နဲ့ချင်းကပ်လိုက်ပြီလို့ဆိုတဲ့အခါကျတော့ခုနအဝိဇ္ဇာသိတ္တသင်္ခါရသင်္ခါရဝိညာဏနာမရူပသလာယနာဖတ်တော့ဆိုတဲ့အားရကိုယ်ကပေါ်ပါဦးတော့မလားနော်အဲ့ပေါ်တော့ဦးဒိဋ္ဌိကဥပါကြီးပြက်ခဲ့ရောနော်ဒိဋ္ဌိကဥပါကဘာကပြက်သွားပြီဆိုတော့ဘာကြံလို့ဆိုတဲ့အခါကျတော့ဩယုံနာနေပေါ်လို့ဟောဖြစ်သွားပြန်နော်ယုံနာနေပေါ်လို့ပြောအခုလည်းသူတို့ကဒီသစ္စာတွေအကုန်လုံးအစ်စ်ပင်နေပါအားနဲ့လှုပ်လိုက်ပြီနော်ဒီပြည်သားတွေတို့ဒီတန်းတွေတော့လည်းကုတ်ပြက်ကောင်အောင်လို့ပြောကြတယ်ပေါ့ဗျာနော်ကဲအဲ့လိုမျိုးလို့ဒီအဘိဓမ္မာလို့ဆိုတဲ့ဟာကဓမ္မတွေကိုဖျက်ပြစ်တာဗျာနော်ဓမ္မတွေဖျက်ပြစ်တော့ဓမ္မတွေရဲ့အဲသုလူချက်တွေတို့အနေအထိပ်ပဲတွေတို့အသိုးကောင်းပြချက်တွေတို့ဆိုပြီးတော့ဗျာသူကြည့်တော့အဲ့ဒါတွေရဲ့ပြချက်ဖြစ်တဲ့အနိစ္စလက္ခဏာအနိစ္စလက္ခဏာဒုက္ခလက္ခဏာသုခလက္ခဏာအနတ္တလက္ခဏာအတ္တလက္ခဏာလက္ခဏာဟိုပြောင်းပြန်လည်းရှိမှာပေါ့လားဗျာအနိစ္စလက္ခဏာရဲ့ပြောင်းပြန်ကနိစ္စလက္ခဏာပေါ့နော်ဒုက္ခလက္ခဏာရဲ့ပြောင်းပြန်ကသုခလက္ခဏာပေါ့အနတ္တလက္ခဏာရဲ့ပြောင်းပြန်ကအတ္တလက္ခဏာပေါ့နော်အတ္တလက္ခဏာဆိုတာဘာလဲဟုတ်တော့လားနော်
အနတ္တလက္ခဏာဆိုတာဘာလို့ဒါလိုပြောမှာပေါ့နော်။ဟောအတ္တလက္ခဏာဆိုတာကတော့သူကနေပြီးတော့ဒီလိုတစ်ခုလှုပ်လိုက်တယ်။အဲဒီလှုပ်လိုက်လို့ရှင်ဖြစ်မှာမဟုတ်လား။ဖြစ်မှာပါဗျာ။ဖြစ်တာကသူလိုချင်တာဖြစ်ပြီဆိုတာဗျာ။သူလိုချင်တာဖြစ်ပြီဆိုလို့ရှင်တော့အတ္တလက္ခဏာဖြစ်တယ်ပြောပါမဟုတ်လားဗျာ။ကဲသူကတော့တစ်ခုဖြစ်ခြင်းလို့လှုပ်လိုက်တယ်။ဟုတ်နော်။အဲလှုပ်တာကဘယ်လိုရွေးချင်တဲ့လှုပ်တာလဲဆိုတော့သူလိုချင်တာဖြစ်ဖို့တော့လှုပ်တာ။အဲလှုပ်လိုက်တဲ့ဟာကသူမဖြစ်ဘူးဆိုတော့ဗျာ။ဒီမဖြစ်ဘဲနဲ့နေပြီလို့ဆိုလို့ရှင်သူအတ္တဖြစ်ပါမလားဗျာ။အတ္တမဖြစ်တော့ဘာဖြစ်ပါလဲဆိုတော့အနတ္တဖြစ်တာဘောလို့သူပြောပါဗျာနော်။အဲ့လိုရတော့အနတ္တလက္ခဏာဖြစ်တယ်ဆိုတာဒီအရိယတရားတွေရိုးရိုးအမြင်တွေကိုအဲရိုးရိုးအမြင်တွေနဲ့တွက်လိုက်တဲ့အခါမှာအပြည့်တွေကိုအနတ္တလက္ခဏာလို့ပြောတာဗျာနော်ဒီပဋိစ္စသမုပ္ပါဒအဝိဇ္ဇာဆိုတာကြီးကဘယ်မကောင်းတဲ့ဟာကြီးပဲဗျာနော်အဲသင်္ခါရလို့ဆိုတဲ့ဟာလည်းပဲအဲလောဘီလုပ်တယ်အမှန်နေပြီးတော့အမှန်တိုင်းမလုပ်ဘူးအမှန်ရဲ့ပပန္နာကိုလောဘီလုပ်တယ်လို့ဆိုတော့ဒါလည်းပဲအပြည့်ကြီးပဲလို့ပြောရမှာပဲဟုတ်လားဗျာအဲအလိုပဲဝိညာဉ်တရားဥဒ္ဒလိုက်တာဖသဝိညာဉ်ဆိုတာဓာတိကရာမရဏနဲ့အတူတူပါပဲဗျာနော်ဓာတိကရာမရဏရတော့ရင်ဝိညာဉ်တရားဥဒ္ဒလိုက်တာဖသဝိညာဉ်ရင်းနဲ့ကောက်ပါပဲဗျာနော်ဒါလည်းပရမတ်လိုရလို့ကောက်ကုန်နေပဲနဲ့ဘယ်လိုကောက်အောင်ပါလို့လို့ဆိုတော့ဩအဲသာဝင်သွားတာကဟောဟုတ်နော်အဲဓာတိဆိုတာအဲသူကဓာတိပြတယ်ဆိုတော့သာဝင်နေလို့ဓာတိပြတာပေါ့နော်ဒါကလေးတို့ကနေဘိန်းယူရဲဆိုလို့ရှိရင်တွားနေပြီးတော့ဘိန်းသားစာတီလေးမပြတော့ဘူးလားခင်ဗျာ။ဟောသောက်ဝင်သွားလို့ပေါ့နော်။တကယ်လို့သူကဗမာမျိုးသမီးတယောက်တော့ဖြစ်တယ်။ဗမာမျိုးသမီးတယောက်ဖြစ်ပြီမဲ့လို့လည်းပဲအမူစလင်ကလားရဲ့မယားလုံးလည်းရတယ်ပြောတော့ဗျာနော်။ကလားနဲ့ပေါင်းလိုက်ပြီဆိုလို့ရှိရင်တော့သူကလားစားမဝင်ပြီဘူးလားခင်ဗျာ။မရမှာပေါ့။ဘာလို့လဲဆိုတော့ကလားမျိုးသမီးတို့ရဲ့အနေထိုင်အပြုမှုနဲ့ဘာမျိုးသမီးတို့ရဲ့အနေထိုင်ပြုပေါ့မတူဘူးနော်အနည်းဆုံးမတူတာလေးပြောမယ်ဆိုရင်တော့ဘာမျိုးသမီးတွေတော့အဲ့လိုရှိရင်ဘယ်လက်ကောင်းပြုအိမ်မလဲဟောရှိပဲလက်ပြီးကောင်းပြုအိမ်ပေါ့နော်အဲတကယ်လို့များကလာမှုတည်းမျိုးသမီးဖြစ်ပြီလို့ဆိုရှင်ကတော့ရှိပဲလက်ပြီးကောင်းပြုအိမ်လို့ဖြစ်ပါမလားဗျာဟောဟောပြုကြနောက်ပဲလက်ကောင်းပြုအိမ်ပါဗျာနော်ဘာလို့ဆိုတော့ပြုကြနောက်ပဲလက်ပြီးကောင်းပြုအိမ်ထားတာနောက်ဘက်ကမြင်လို့လို့ပါလို့မဟုတ်ဘူးเนาะဟောသူတို့ဘုရားကအနောက်မှာရှိတယ်တဲ့ဟုတ်တော့သူတို့ဘုရားကိုခြီးသေးပြီးတကလားအဲ့လိုမရဘူးတဲ့အဲသူတို့ဘုရားရှိတဲ့အရက်ကိုပဲသူတို့ခေါင်းထားပြီးအဲ့ပါဆိုပြီးတော့ဟောရတော့အဲကျွတ်တော့နေဆိုအနောက်မှာပေါ့เนาะအဲကျွတ်တော့နေဆိုအနောက်မှာဖြစ်တော့တခါဝရင်းကနေဆိုလို့ရှိရင်အမေရိကန်နေဆိုရင်တော့ဒီကနေပြောလို့ရှိရင်သူတို့အရှိခေါပြရတယ်ပြောရပါဗျာเนาะအဲ့မဲ့အမေရိကလည်းပဲအမေရိကရောက်တဲ့အခါကျအဲ့ဒါလည်းအနောက်ဖြစ်သွားပြန်ရောလို့ပြောရမှာပေါ့နော်အဲ့လိုဖြစ်တယ်ပေါ့နော်တကယ်တော့သူတို့ဘုရားရှိတဲ့နေရာကအရှိလေဘိုက်ပါဘူးဗျာနော်အဲ့အရှိလေဘိုက်ပါလို့ဆိုတဲ့အခါကျတော့သူတို့ဘုရားရှိတဲ့နေရာဖက်ဒီဝဲခေါင်းပြူရတာဗျာနော်အဲ့လိုဖြစ်တယ်ဗျာအဲ့တော့အဲ့ဒီယောက်ျားကိုသူရနေပြီဆိုအဲ့ဒီယောက်ျားနဲ့လည်းအတူတူအိပ်ရမှာဘူးဗျာနော်ဒီလိုလေတော့တယောက်ကတော့ကောင်းပြီတယောက်ကရှိခေါင်းပြီဖြစ်ပါမလားဗျာ။ဟောမဖြစ်တဲ့အခါကျတော့သူလည်းပဲတော့ကောင်းပြီအဲ့တော့ပါပဲပေါ့နော်။အဲအဲ့လိုဆိုလို့ရှိရင်တော့ကလားစတော့နည်းနည်းဝင်သားပြီလို့ပြောပြောရမှာပေါ့နော်။ကဲဒီမင်းသားကြပြီဘာလို့ကြပြီဆိုတော့ဗျာနော်။ဘာဘာမျိုးသူကြီးကတော့ကိုဒီမင်းသားနေလည်းပဲသူများသူမင်းသားတာလည်းကြည့်ချင်းကြည့်ပါပဲဗျာနော်။အဲသူများသူမင်းသားတာတွေကအင်းနေများများစားနေသလားအင်းနေနေစားနေသလားအဆရှိရပေါ့ဗျာနော်။ကိုယ်စီလေသားတော့အဲ့လိုပေါ့ဘူးရတဲ့ခါပဲကြည့်ရဘူးဆိုတယ်။သူမဲသားတာကိုကြည့်ရဘူးလေဟုတ်တော့အဲ့လိုဆိုရင်သူမိမကကြည့်တယ်ဆိုရင်ပြောကြလဲမိမကအဲ့လိုကြည့်နေဟာတယ်ပြောပါပဲမဟုတ်လားလေ။ပြောပြီဆိုရင်သူစကားသားတော်ပြီဆိုတော့ဟောသူလည်းမကြည့်ဘဲနဲ့ပဲနေတော့မှာပဲပေါ့နော်။အဲ့တော့သူတို့သားသူတို့သမီးတွေလည်းပဲစားကြမှာပေါ့နော်တန်ကြီးပေါ့နော်။အဲ့တန်တန်ကြီးစားတယ်ဆိုရင်ကိုယ်စီလေဒီလည်းအစားတောင်မှာပေါ့ဗျာနော်။အဲ့ဘာဖြစ်လို့လဲလို့ဆိုလို့ချင်တာတော့သူကသားတော်မဟာတရားဘူးဆိုတာအမှန်တရားဘူးလို့ဆိုတဲ့အခါကျသူများကိုသားနေရင်လည်းသူများသားတော်ကြည့်ကိုမကြည့်ရဘူးလို့ဒီလိုမျိုးလို့လောက်တာပေါ့လားအဲ့တော့တကယ်လို့ကလားမရဖြစ်နေပြီဆိုရင်တော့အဲ့ဒီကလားစားကြလည်းမမူပြဘူးလားဗျာအိုးတွေသေးတာခွက်တွေသေးတာပုဂံတွေသေးတာစပြီးတယ်လားဘာမှသေးဘူးနေတော့တူပါပေါ့ဘူးရတော့အဲအဲ့လိုဆိုတော့
အာအဲ့မင်းတို့ဘာလို့သိတာလားသာသိမှုဘယ်လိုဖြစ်တယ်ညာလိုဖြစ်တယ်သိကြီးများပါပဲမို့လားအဲ့တော့ဘယ်လိုသိရမလဲညာလိုသိရမလဲသာရှိလို့ရင်သွေးနဲ့သိရမလဲသာရှိပြီရှိပါပါတော့အဲ့ဒါလည်းပဲကလားစားဝင်တာပဲလို့ဒီလိုပြောပါပါတော့အဲ့တော့သို့ပြီးကြတော့ကလားပြားရှိခိုးတဲ့ဖြစ်ရောက်သွားပါပါဗျာတော့ကလားစားဝင်တာပဲပေါ့နော်အဲ့ဇာဝင်နေဇာဝင်နေဆိုတာလူကြီးကပြောသွားတာပါမဟုတ်လားလူအမှုကြီးကပြောသွားတာပဲမဟုတ်လားဒီလိုလည်းခုနသူများကခိုးတယ်သူများတဲ့စတယ်လို့ဆိုတာတွေကလုံးတယ်လုံးတယ်တာတွေပဲလောနာတွေပဲမဟုတ်လားဗျာတော့အဲ့ဒီခါရတွေပဲအဲ့ဒီဘဝတွေဒီခါရတွေကိုအဲ့ဘယ်လိုပြောလဲလို့ဒီလိုရှိရဲ့ตัวเลเวลเนี่ยค่ะไอ้ลนลนาลงรู้สิเหรอลนเนสักก็ဝင်ทัวร์อ่ะเนี่ยเนาะဝင်เนี่ยไอ้ลูกဝင်ทัวร์ลูกบ่พอดูเล่ยืนทัวร์ดิเดี๋ยวบอกเลยเนาะดูเปล่ากูย้ายได้สิเหรอถูกเนาะเล่ยืนทัวร์ดิเดี๋ยวบอกเลยบ่เนาะไอ้တော့ပြောไม่เสียเนาะเล่ยืนทัวร์ดิครับตะคาย้ายไล่ตาเนี่ยคือดูย้ายได้ลูกค้าโหย้ายบีพี่ยุบหมดกูเปล่าဖြစ်ပြီးပြတ်သွားတာမဟုတ်ဘူးသူရိုက်တာကိုခါရဲအုံနောက်ကနေပြီးတော့မှတ်ထားလိုက်တာသူကမောင်းတယ်အဲသူကမမောင်းတတ်ဘူးဒီချိန်ကသူကမောင်းပြီလို့ဆိုလို့ရှိရင်ကမောင်းတတ်သွားပြီပြီတော့အဲ့ဒါဘယ်မှာတတ်တာတုံးလို့မေးလို့ရှိရင်မဖြေတတ်ဘူးပြတော့တကယ်ကြတော့ကမောင်းတတ်တာကဘယ်မှာရှိတာလို့ဆိုအုံနောက်ထဲမှာဒီသူဇက်ဝင်သွားတာဗျာတော့เออเราไปเล่นเนี่ยสระหาเดี๋ยวขึ้นตัวล่ะมาอุดรเนี่ยဝင်ตัวหลูเนี่ยเนาะเออ तू อ่ะနေပြီးတော့แท้ๆဆိုๆဟောဟဲပြောတဲ့အလေးထားရှိတယ်လို့ပြောတော့အဲ့ဒါ तू ဘယ်ကနေရလာတော့ဝေးတဲ့အဲ့လိုပဲဟောဟဲတွေထဲတဲ့သူတည်းကပါလာလာ तू ဘယ်ဟုတ်ပါတော့ဘောเนาะเออ तू อ่ะနေတစ်ခါတော့အတော်ကြီးမကြည်နှက်ရနေပြီးတော့မကြည်နှက်တဲ့အစံကြီးနဲ့တစ်ခါတော့ဟောက်လိုက်တာဗောဗျာเนาะเออဟောက်လိုက်ထဲပြလိုက်တစ်ခါတော့အားရပါရထဲပြလိုက်อ๋อไอ้เข้าไล่ตานี่แท้ไล่ตานี่อ่ะปี้ดွားတော့ปี้ดွားတယ်ปี้ดွားရေဘလို့အဲသူไอ้ရုပ်တဲ့ဟာရဲ့ပတ်တန်းကဥတော့ကဥတော့ဆိုရုပ်ပစ္စည်းပဲဗျာเนาะไอ้ရုပ်ပစ္စည်းမှာအပြောင်းလဲဖြစ်သွားတာဗျာเนาะအဲအဲ့လိုမျိုးလို့အပြောင်းလဲဖြစ်သွားတဲ့ခါကျအဲ့ဒီအပြောင်းလဲကိုတစ်စုံတစ်ခုနဲ့နန်းနေသွားကြည့်လိုက်ရဲ့အဲ့ဒီကြာဖြစ်တာဗျာเนาะအဲ့ဒါကိုလဲရင်တယ်လို့ပြောရတာပေါ့เนาะဥပါလို့ကျွတ်တို့ဟိုဥပါတန်းခေဒီလိုတီတီပြားတွေရှိတယ်ဗျာเนาะတီတီပြားတွေမှာအကြောင်းလေးတွေအများကြီးရှိတယ်เนาะအကြောင်းလေးတွေအများကြီးဓာတ်ရဓာတ်ပြားကြီးတွေယုံကြည်တယ်เนาะဘာမှဟုတ်တာမှမဟုတ်တာပဲဒါပြောလို့သူ့ကိုလျှက်စစ်နဲ့ထိလိုက်လို့ရှင်တော့ဟောသူကနေပြီးတော့အဲ့ဒီလျှက်စစ်ကိုတော့ဒီယုံရဲ့အနေထားပြန်ထွက်စီတာပေါ့လားဗျာเนาะအဲကျွတ်တို့ဒီဖုန်းနေထဲမှာရှိနေတဲ့ဟာခေါ်လဲအဲအဲ့ဒါတွေလည်းအဲ့ဒီတိုင်းဖြစ်မှာပဲဗျာเนาะအဲ့ဒီတဲ့ကစတစ်ဆိုတာမျိုးတွေပေါ့เนาะเออไอ้อะမျိုးเนี่ยแหละเว้ยตู่ด่าแล้วเว้ยหรอยุคปิจิดิเว้ยเปียเนาะไอ้ยุคปิจิดิเนี่ยโหจุดอ่ะตัดไล่ไปทีอ่ะยุคตัดไล่ไปทีอ่ะอ๋อไอ้อะเนี่ยดิเนาะไอ้นี่มายุคปิจิดิเนี่ยอเปียงเล่ดิผิดตาละบ่เนาะไอ้นี่อเปียงเล่ดิผิดตาไปนอกแต่เลียติเนี่ยไอ้อะโหตั้วไปแล้วตู้ไล่ทีไล่เลยทีเนาะไอ้นี่ยุคตู่ไอ้นี่อตาตู่ก็ถอดออกมาบ่เปียเนาะแกซูแล้วก็นันเนี่ยเลียติเนี่ยตู้เลยบอกออกมาเปียเนาะဒီလျှက်စစ်ကတော့ဓာတုလျှက်စစ်ပေါ့ဗျာ။နာကတော့ဒီဝလျှက်စစ်လို့ပြောပါပေါ့နော်။အဲကျွတ်တို့အုံတော့ကနေပြီးတော့လှုပ်လှုပ်တာတွေကလျှက်စစ်တွေထွက်ထွက်လာတာဗျာနော်။အဲလျှက်စစ်တွေထွက်ထွက်လာတော့ခုခေတ်မှာအဲ့ဘယ်ခေါင်းကိုပုံထောင်းကြီးနဲ့အုပ်ပြီးတကယ်လားလျှက်စစ်တွေများဖန်ထားကြည့်။အများကြီးထွက်တာကိုကျွတ်တို့ခုခေတ်ကတော့လက်တွေ့တွေ့နေကြရပြီပေါ့နော်။အဲ့တော့နာဆိုတာကိုကျွတ်တို့ကနေပြီးတော့တခြားကြီးဖြစ်ပြီးတော့နေနေတယ်ဗျာနော်။အဲတကယ်တမ်းကတော့ဒါလျှက်စစ်တွေပါပဲဗျာเนาะအဲ့တော့ကျွတ်တို့ဒီရုပ်ပစ္စည်းမှာသွားသွားသွားပြီးတော့ကျွတ်တို့နံဖြစ်တာလည်းပဲအဲ့တိုင်းမနေဘဲနဲ့ရုပ်ပစ္စည်းမှာသွားသွားပြီးတော့ရှင်းတာဗျာเนาะရှင်းပြီးဆိုရင်အဲ့ဒီရုပ်ပစ္စည်းကိုတစ်ခါနံသွားပြီးတော့ပြလိုက်ကြပြီဆိုရင်ဟောတစ်ခါအဲ့ဒီရုပ်ပစ္စည်းကဒီနံဖြစ်တဲ့တစ်ခါပြောင်းပြန်ပြီးပြောင်းလာပြန်တာပေါ့เนาะအဲအဲ့ဒါကိုကျွတ်တို့ကလက်ရင်နဲ့လက်ရင်နဲ့ဒါဒီလိုပြောရတာပေါ့เนาะဆက်ကယ်စည်းကဒါလက်ရင်နဲ့ဟောတို့လားเนาะအပေါ်တကားပေါ်တဲ့ဒါလက်ရင်နဲ့အဲစကားပြောတတ်တာလက်ရင်နဲ့ဟုတ်လို့လားနော်သူများကိုရိုက်တတ်ဗုဒ္ဓဒါလက်ရင်နဲ့ဒါဒီပြောရတာပေါ့လားပြီးတော့ပြောလို့ဆိုရင်ဒါတွေကဝိဘတ်တွေပဲဗျာနော်အဲ့လိုဝိဘတ်တွေဖြစ်တာကိုဓာဝင်နေလို့သူပြောတာပေါ့နော်လက်ရင်ဆိုတာကတော့အရင်စကားပါဗျာနော်ဒါကိုပြောလို့ဆိုရင်တော့ဓာဝင်သွားပြီသူပြောရမှာပေါ့နော်တကယ်လို့ကျန်းတန်းတဲ့လူနဲ့ပေါ့ပါဗျာရင်ကျန်းတန်းထက်သွားပြီဟုတ်နော်
အဲယဉ်ကျေးသိမ်မှုတဲ့လူတွေပေါ့ဗျာများရင်ယဉ်ကျေးသိမ်မှုသွားပြီသူဇာဝေသွားတာပဲဗျာတော့အဲအဲ့လိုပေါ့အဲ့တော့အဲ့ဒီဇာဝေနာကိုဓာတိလို့ပြောတာနော်ဇာဝေနေဆိုတာဘာဖြစ်တာလို့ဆိုတော့သင်္ခါရပိစယဝိညာဏနာမရူပသလယရဏဖတ်တော့ဝိဒနာလို့ဆိုရင်အချက်၅ချက်ဖြစ်တာပေါ့ဗျာဒါဇာဝေနေခေါ်တာပဲဗျာဒီဇာဝေနာကြီးကတခါထပ်ပြီးတော့နည်းနည်းအကျဉ်းပြုလိုက်တဲ့အခါကျတော့သရဘာနာဆိုအိဋ္ဌတ္တိအခက်ပြက်ပြက်ဒီဖြစ်ချင်းဖြစ်ချင်ပါပြီ။အဲဇာဝေနဲ့ဟာတွေဝေသွားနေပြီးတော့ခါလောက်ခါလောက်လာပြီ။ဟုတ်တယ်လားနော်။အဲဒီလိုကနေပြီးတော့အာတော့ဗရဏကိုရောက်တဲ့အခါကျတော့ဒုက္ခတွေကဖြစ်လာပြီ။ပရိဒေဝတွေဒုက္ခတွေဒေါသတာတွေကဖြစ်ရောဗျာ။ဖြစ်ပြီဆိုရင်သူဘာမသိတော့ဘူးခင်ဗျာ။ဘာမှမသိတော့ဘူးလို့ဆိုရင်ဟောဘာလို့တော့ဝိဇာပြန်ဖြစ်ပြန်ရောဗျာနော်။အဲလိုမျိုးလို့ဖြစ်တာကိုအဲတို့ကနေပြီးတော့ဟာဒီလိုမျိုးလို့သာဖြစ်ပြီဆိုရင်တော့ယောဂဇနဘုက္ခဟုတ်ကြရည်ရဲ့အဲကတို့ကိုလှဲ့ပတ်နေတာကိုဒုက္ခရပြီဆိုရင်တို့ကလည်းမထွက်တတ်တော့ဟုတ်တော့မထွက်တတ်တော့ဆိုရင်သူများကိုလိမ်မှုတဲ့သူကမလိမ်မဲစကားမပြောတတ်တော့ဟုတ်တော့အဲသူများကိုထဲမှုတဲ့သူကလည်းပဲအဲမပါပဲစကားမပြောတတ်တော့သူများကိုအချောက်ဟောက်လုံးတတ်တဲ့သူကလည်းအချောက်ဟောက်မပါပဲနဲ့သူမနေတတ်တော့ဘူးတော့အဲသူများကိုရိုက်တာပုတ်တဲ့သူကလည်းပဲရိုက်တာပုတ်တာတော့ပြေဒါမပါပဲတဲ့ကိုသူမဖြစ်တော့စတော့ဖြစ်သွားတယ်ပေါ့နော်ရကောကလမ်းမတော်ပေါ့ဘုဒ္ဓဆရာရဲ့ရှိရနော်လမ်းမတော်ဘုဒ္ဓဆရာအင်္ဂလိပ်ဆိုရရဲ့နောက်ဖြားလေးနဲ့တူတယ်ဗျအဲဘာပါဆိုရလက်ထက်ကြတော့လည်းရှိသေးသလားတော့မသိပါဘူးသူမိသားစုလေးကသူရဲ့တော်ရွာဘက်ကပေါ့နော်အဲပြောချင်ဖို့ဘက်ကပွဲပြီးတော့ဒီခါလေးရကုန်လာတက်နေကြတယ်တော့နေတူပါတယ်ဗျာအဲတရတော်တိုက်ဆိုတာကြီးကလည်းပဲရွာပြည့်ကြီးလိုပဲဗျာကျလို့ငယ်ငယ်တော့ကွာတော့အိဒီအိဒီသူပြည့်နေအောင်ပဲဗျာတော့ဘုရားကြီးကျောင်းနေဆိုတာလည်းပဲတခါလဲကိုလူတွေပြည့်နေအောင်ပဲဗျာတော့တရတော်ကျောင်းတိုက်ကြအကျယ်လေးအကျယ်ကြီးအကျယ်ကြီးဆိုတာတောင်ပလန်းနေမြောက်ပဲလားအပြည့်ပဲဗျာအဲသူတရတော်တဲ့တောင်ဘက်ကတောင်ပလန်းဖြစ်ပြီတရတော်တဲ့မြောက်ဘက်ကဘုံကျူလားအဲ့ဒီတော့လေတော့ဘကအတော်ထားလားအဲ့လိုရှင်တယ်ဗျာတကယ်အဲ့လိုကြီးကိုခါလဲအကျယ်ကြီးပေါ့နော်ဒီအကျယ်ကြီးမှာကျောင်းနေရလဲအများကြီးတယ်အဲ့ဒီထဲမှာလာပြီးနေကြတာပေါ့ဗျာနေကြတော့ဘုဒ္ဓဆိုတာလေးကတကယ်ကိုလူချောက်ကလေးလို့ပြောတယ်သူ့အဖတွေကတကူတွေကလည်းခိုးပါပြီတဲ့လို့ပြောတယ်အဲ့ဒီတော့ပေါ့ဗျာအဲဘာမှကိုမကွဲတာဘူးတဲ့အဲ့တတိတော့သူအတိပြောရမှာပေါ့ပြင်ကနေပြန်လာပါတကူတွေကရေဆိုင်တွေ့တဲ့ခါကျตัวนี้ก็ย้ายฉายน่ะโหยย้ายฉายแล้วโหลูตะคาแรกโหจะตัวน่ะบ่เนาะตะคู่เปตัวตะคู่นายตัวน่ะโหยย้ายตาเราก็โดนท้าย้ายตาจ้าวๆนี่ย้ายตาบ่เนาะเออไอ้น่ะเล็กก็ยินตัวตักกะวนตาได้กระจ่ะมะลีลับบ่รอพุทธตัวฮะตะแกหลูใหญ่ตะบ้าผีปูยี้ผิดตัวน่ะครับลับบ่รอลับบ่เนาะที่ยังโกยะบ่เนาะแกไอ้หลูผิดตัวน่ะครับเอ้าแล้วฌานวินเนฌานวินเนสระด้านแลกูตอก้าวมาเลยบอกจ้ะအဲ့တော့လည်းပဲလက်မတော်ဘုဒ္ဓကလူရဲ့ကြီးဖြစ်သွားရောဟုတ်တော့အဲ့လိုလူရဲ့ကြီးဖြစ်သွားတဲ့အခါကျတော့အဲ့ဒါကိုဘယ်လိုပြောရမလဲဆိုတော့နေတာရောက်ပြီပြောရမှာမဟုတ်လားဗျာအဲအဲ့လိုနေတာရောက်တာရင်လားလို့ဆိုရဲခါကျအဲ့လိုရောက်တဲ့အဲ့လိုမျိုးလို့လုံးရဟာသူ့လူတိုင်းတော့ပဲဟုတ်ပါခင်ဗျာတော့သူကတော့လူတွေတူနဲ့တူကသူ့ကိုချစ်စေခြင်းခင်စေခြင်းပါပေါ့နော်ဒါပေမဲ့လို့လည်းပဲသူဒီလိုလုံးလိုက်တာကတော့ဘယ်ချစ်တာခင်တာတော့ရပါမလို့ပေါ့နော်နာမည်သူဝယ်သူကြော်ကြတာပေါ့နော်အဲအဲ့လိုမျိုးလိုဖြစ်တယ်ဒါအဲ့တော့ဟာတော့ဖြစ်သူ့အနေနဲ့သူ့လိုချင်တဲ့အတ္တမဖြစ်ဘူးပေါ့နော်ဟောအတ္တဖြစ်တယ်လို့ပြောရမှာပေါ့နော်အဲ့တော့ဒီအတ္တဖြစ်တယ်လို့ဆိုတာတော့အနိစ္စဒုက္ခဖြစ်တယ်လို့ဆိုတဲ့လက္ခဏာသိဖို့ရတဲ့ဆိုရင်သက်တော်ဗျာတော့သူပထမဆုံးသိခဲ့တယ်ပရိစ္ဆေသောဘတ်သိခဲ့တာလေပရိစ္ဆေသောဘတ်နဲ့သိခဲ့တာဆိုတော့ဒီပရိစ္ဆေသောဘတ်ရဲ့ဖြစ်ပွားပုံကံကဘယ်လိုဝိဘက်ကိုဖြစ်နေတယ်ဝိဘက်ကဘယ်လိုကိလေသာကိုဖြစ်စေလဲ။အော်ဒါတည်းမှာပဲခြားလဲမိသွားရင်သူမထွက်တတ်တော့ဘူးလို့ဆိုတဲ့အဖြစ်ပေါ့ဗျာ။ဒါစေတော့သူ့ကိုယ်သူမပိုင်တော့ဘူးလားဗျာ။အဲအဲ့ဒီအနေအထားမျိုးကိုမဲ့တော်များနေပြီးတော့အပြောလို့ရင်ဖြစ်တယ်ဗျာ။အဲ့တော့တကယ်လို့များအဲ့ဒီသဘောတရားကိုဝိသုဘတို့ရဲ့လေမတ်ပုံသဘောတရားကိုသိမသွားဘူးလို့ဆိုလို့ရှိရင်အတ္တလက္ခဏာကိုသိတော့မလားဗျာ။အတ္တလက္ခဏာမသိလို့ရှိရင်အနိစ္စဖြစ်တာလည်းဘယ်လိုမှမသိဘူးဒုက္ခဖြစ်တာလည်းဘယ်လိုမှမသိဘူးဗျာတရားပဏ္ဏီနေလျှောက်ပြီးတော့ပြောရမှာပဲဗျာတော့အဲအဲ့လိုဖြစ်တဲ့အတွက်ဘာလို့လို့ဆိုရင်တော့ယုတ်တန်ကြီးရဲ့အနိစ္စဒုက္ခအတ္တပဲပြောတော့တာပေါ့ဗျာ
ဘာဖြစ်ပြီးပြက်ကတော့ပြက်တာပေါ့ဟုတ်တယ်လားနော်အဲယုတ်ကလည်းပဲယုတ်ပြက်တာပေါ့နာလည်းနာပြက်တာပေါ့အဲ့ဒီယုတ်လို့နာလို့ပြက်တဲ့အပြက်ကိုသူတို့ဒီအနိစ္စလို့ပြောလို့ရမဟုတ်ဘူးပေါ့နော်အဲ့ဒီဉာဏ်နေဥပ္ပတ္တိကိစ္စတွေကလူပေါ်မှာလဲပတ်ပြီးနေတဲ့ဖြစ်ရကြောင်းဒီလူကြီးပြည့်စည်သွားတဲ့ဖြစ်ရကိုဒီလူကြီးပဲလူပြည့်စည်သွားတယ်ဆိုတော့သူ့ဝိဇ္ဇေတွေနဲ့သူနေကင်းกว่าကင်းပါသွားပြီပေါ့နော်သူ့ဝိဇ္ဇေတွေကြောက်လို့သူနာကတ်တာတို့ဘာလို့တော့ဖြစ်ပြီဖြစ်ပါပေါ့ဗျာအဲ့ဒါမျိုးကိုပြည့်တယ်ပြောတာပေါ့နော်အဲ့တော့အဲ့ဒါကိုမသိနိုင်တော့ဘူးဖြစ်သွားတော့တာပေါ့နော်အဲ့တော့တကယ်လို့သူတို့ကကံကိုမသိရင်တော့ဟုတ်ပါတော့ကံကိုမသိရင်တော့ကံအကြောင်းဆိုတာတော့ဝေးရောကံကျိုးဆိုတာလည်းပဲဘယ်လိုမှကိုမသိနိုင်တော့ဖြစ်ပြီးတာလားသစ္စာပြာဟောကြားတဲ့ကာမဝါဒလို့ဆိုတာကြီးဟာအဲဟိတုကာမဝါဒကြီးကိုပဲပြန်ကြတော့ပေါ်တော့ဟိတုကကံဆိုတာရှေးကံပဲလေကံနေကြတာလည်းတွေ့ပါတယ်လူတယောက်ဒီပေါက်ကြည့်ပါတော့ကံကောင်းတယ်လို့ကလည်းမပြောဘူးလားဗျာအဲလူတယောက်ကိုဘေးဒုက္ခတစ်ခုလေးပဲရောက်ကြည့်ပါတော့အာဒီသူတို့ကသိုးပြီတဲ့ပြောတာပဲပေါ့လေအဲဒီကံကောင်းတယ်လို့ကံသိုးတယ်လို့ပြောတာဗုဒ္ဓဝါဒကံလားဟိတုဝါဒကံလားသိချောက်လားသိချောက်အဲ့တော့ဟိန္ဒူဝါဒကံကိုဒီဗုဒ္ဓဘာသာတွေကဘာလို့ယူရအောင်ဆိုတော့ဗုဒ္ဓဘာသာထဲမှာသာဝကဗာတိတဖြစ်တဲ့ဒေသနာကဟုတ်ပြီနော်ဟိန္ဒူကံနဲ့ဗုဒ္ဓကံကိုသူတို့ယူတဲ့ကံကိုတသားတဲ့သားသားလို့ပြောတယ်နော်ဟောဆိုလို့ဆိုတော့သူတို့ဗုဒ္ဓဘာသာရဲ့ဝိသေသဖြစ်တဲ့ဘုသောဘာလည်းပတ်ပြီးတဲ့ကံဖြစ်တယ်လို့ကမဖြစ်တော့ဘူးပေါ့လားဗျာအဲ့လိုဆိုတော့လေအိဋ္ဌဒုက္ခတတ္တလည်းမသိတော့ဘူးပြောကြတယ်နော်အဲ့ဒါကြောင့်မလို့အနိစ္စဒုက္ခအနတ္တလက္ခဏာရဲ့လက္ခဏာရှင်းကိုအဲကောက်ကြသူလို့ဆိုလို့ရှိရဲ့အလွယ်လွယ်ချော်ချော်ကောက်ကြတော့တာလို့သူပြောပါတော့เนาะကဲအချိန်တော့ကြည့်ပါပြီလောက်ဆိုပဲတော့လိုက်ကြတော့เนาะအဲဒါလေးပဲဝတ်တာတဲ့အချိန်မှဖြစ်နေသုံးချိန်လောက်ဒါလို့ပို့ပြီးနေလို့ထွက်ကြအောင်ညာ